ဒီနေ့မှာဦးတို့ဘာကြောင့်မိခင်ဘာကြောင့်ဒီလိုရှင်တို့ကိုပြုစုလုပ်ပေးရခြင်းဒီဒီမှာဦးတို့ဘာကြောင့်မိခင်ဘာကြောင့်ဒီလိုရှင်တို့ကိုပြုစုလုပ်ပေးရခြင်းဒီတို့ရဲ့ဒီပေါ်နေတဲ့အကြောင်းဆန္ဒနဲ့အကြောင်းတို့ရဲ့ဆင်းရဲအကြောင်းဒီနေ့မှာဦးတို့ဘာကြောင့်မိခင်ဘာကြောင့်ဒီလိုရှင်တို့ကိုပြုစုလုပ်ပေးရခြင်းဒီ
ဒီနေ့ရောမှာကြည်ရည်တရားတွေပြတာတရားတွေဘယ်လိုကြီးမားစွာနားလည်ပြီးပါတယ်ပုံမှာကျေးဇူးလုပ်ရတဲ့ဒီနေ့ရဲ့စိတ်ကိုဘယ်လိုများမှကျေးဇူးပြုရသေးလဲကြီးကျယ်တဲ့ဘုရားကိုကြီးချက်လာတာတရားဒါကြောင့်ဒီနေ့မှာပြည့်ရပါဘုရားလို့ ဒီမှာတော့ရတာကြီးရေပေါ်မှာကြီးမားတဲ့အစ်တရာကြီးမားတဲ့အခြေလူတွေကဒါတွေကိုသိဖို့နားလည်ဖို့ကျွန်တော်အရေးကြီးတယ်။ဘယ်မသိဘူးတော့ဘုရားကိုထိုင်တဲ့တော့သိရပါတယ်။သို့တော်သတိကြီးနေတယ်တိအောင်သိပြီးသားဆိုရင်လည်းပို့ပြီးတော့သိချင်လို့သိရအောင်။ဒီနေရာမှာဘုရားကိုပို့ပြီးတော့လိုအပ်တာကဟိုသိတာလည်းအသိလေးတွေကိုမကြနာအမှတ်ရဖို့လို့စမ်းသပ်ဖို့လိုတယ်။ ဟုတ်တယ်ရပါတယ်မိဘတွေကဘုမာကြီးဉာဏ်နဲ့ဆိုတာတော့သိပါတယ်သို့တော့အဲ့ဒီအသိလေးကိုအပညာလို့ပြောတယ်မိခါနဲ့သိမကောင်းအဲဆိုရပါလို့ဒီကဘာလို့ဒီနေ့ဒီကနာဒီဘဝမှာသိခြင်းရဲ့ဆုံးတမ်းရမယ်ဆိုတာတော့ဘုရားကြီးသိတယ်တတိယနေ့ကဘုရားကြီးသိတယ်သို့တော့တတိယနေ့ဆိုတဲ့အသိကိုမိခါနဲ့သိပြီးတော့အကြောင်းကိုပြောတယ်တတိယနေ့ရဲ့အသိကို ဘုရားကသာမယ့်ရာကိုစံနာကိုဆင်းရဲမှုဘယ်လိုလဲဆိုတော့ဒီကဲလိုပဲပြောလို့မိဘတော်ကသာတိရဲ့ပုံပါကိုမိဘတွေကကိုယ့်ရဲ့ပုံပါအလုပ်တရားမှမေတ္တာကြီးတယ်အလုပ်တရားမှကြီးလူကြီးတယ်ကိုယ့်အတွက်အလုပ်တရားမှကောင်းကြီးတယ်ဆိုတာကိုဒါကတော့ဘုရားကဘာလို့သာတိရတယ်တိတယ်လည်းကိုယ့်ရဲ့အသိကိုမိတ်တဲ့ခြင်းကိုမိတ်တဲ့နာရကိုဘာသာနာဆန္ဒရတဲ့အခြေအနေရတယ်တတိယဘာမိဘတွေကသာတိရဲ့ပုံပါ ဒီလိုမျိုးကိုသနာပြုလို့ရတယ်။ဘုရားတရားပါလို့ဒီပါရီဟာကပြည့်ရေပေါ်မှာဘလို့ဒီရှိနေတဲ့ဆိုလို့ရှိရင်ဘုရားရဲ့ဘေးကပါတယ်ပါလို့အားလုံးကြားလို့နားပါရှိကြတဲ့ကုသို့ဝါဒကမှာလည်းဒီလိုရှိပေါ့။သို့ဝါဒကမှာဘုရားရဲ့ကံကပြည့်လို့ညာတိပုံပြီးတော့မိဘတွေတွေပြီးတော့လည်းရောင်းနေတော့ ဒီပါတော်ရဲ့တစ္ဆာကသာကြောင့်ဘုရားသာမဏေအသက်ရှင်နေရတဲ့ပေါ်တာ။အဲဒီဒီပါတော်ဆိုတဲ့တစ္ဆာကိုဖိတဲ့ပေါ်ပြောလို့လေးတာကြည့်မယ်ဆိုလို့ရှိရင်ဒီပါတို့ရဲ့သာသီပေါ်မှာထားတဲ့တစ္ဆာသာသီပေါ်မှာထားတဲ့ဖြစ်ခြင်းတရားဟာဇေယျတရားမှာကြည်ထားရမှာပဲ။သူတို့ဘယ်လိုတစ္ဆာဆိုခဲ့တယ်လဲ။သူရဲ့သာသီဘုရားသာမဏေအသက်ရှင်တယ်မဲ့အောင်သူတို့ဆိုတဲ့တစ္ဆာကဟုတ်ကျုံလေ
parlo, ma anche da te c'è il tuo vino che si viene a domare di dire. Poi è a te da parlare, un vino che si viene a domare, di fare gli altri, di ne può mangiare, di segnare gli altri, di ne può mangiare, di ne può mangiare. Capito quando vanno a segnare il bambino, per il bambino gli altri si mangiano, la stessa assurda gli altri si, di ne sa, non ha avuto lo si è, quando è mangiato. Alcuno l'altro amico, di ne vanno a mangiare, lui è a te che è un vino, si viene a mangiare, ma non è che è un po' da dire, di ne sa, la sua bambina, tu vuoi andare a mangiare, te sei come ora. Saya lima dia, tapi dia bukan. Saya beda dia, kalau masih mana jalan sejajar dia kok. Kalau ni tu, boleh dia tu dia tu dia tu dia ni, bukti tu mana dia kau nak bukti dia ni. Itu orang ramai boleh cenderung dia, boleh dah tu dia ni apa. Lupa dah ni paris kan, lima dah paris macam tu. Lama ni korang buat tak ambil tu ke? No, dia tadi. บาลานะเลเตสาโดราเลมาบาลานะเฮ้ยนะเฮ้ยนะวีเตสาโดราปุรุตะโหมปัจจิยะสยามะเตตุกะบาลิโยนะโตนะเยโพวะมาตุวะนะตามะเยโพวะตุวะนะตามะเยโพวะนะเตติตะเมตุโพวะมาคาเรวะกูเตตุโพวะมาคาเรวะกูเตตุโพอาโรเนโพวีตุชิเนโนเรโตนะโตเมเยโพวะโตเมเยอะมีเรียวเยเมตะ ဒီမှာလည်းတက်တာကတော့ဘုရားနာမအသိစမာကြီးတက်တာကအမှန်နဲ့ပြည့်ကြတော့နာမအသိစမာကြီးအဲ့ဒါဦးနေကဒီကြောင့်တည်းဘုရားပြည့်ရောပြည့်ရောဘယ်လိုစမ်းမိလဲပြည့်ရောဟောမိရဲ့ပြောရဲ့တက်တာဘဝကြီးကိုဘုရားကကြောင်းတော်တာတော့မဟုတ်ခန့်နိုင်နေပါလားဆိုတဲ့အချက်လေးကိုစမ်းမိလေးတော့ဒါကြောင့်တော့တာပြည့်ရဲ့
ဒီပါဒီပါရေတာမီရေပေါ်မှာထားတဲ့ပြည်တာတရားအဲ့လိုကြီးမားတယ်ဆိုတာပေါ်ထားတဲ့ပြည်တော့ဒါရေရေမေတ္တာတရားကိုထားတဲ့လူချင်းဒီလိုသက်ရှင်တဲ့စိတ်ဒီပါရေရေပေါ်မှာမျက်မြင်ရေတာတရားသုံးပြန်လို့တဲ့စိတ်ဒါရင်းနေမှာလည်းပြဿနာတွေကောင်းကြီးလို့လားရှိတယ်ဒီနေရာမှာတော့ပြန်လာတော့ဒီပါဒီပါရေကိုကြီးနေပတ်သက်ပြီးတော့ဇမ္မာတိမာတာပြေတော့ဘုရားသိရန်ဒီဟုတ်ချက်ကြီး ဒီပါတပါးဆိုတာတကယ်တမ်းကတော့ဇမ္မာလေးပေါ့ဒီကတော့ပြည့်လို့ဘုရားကြီးကမရှိလို့ဇမ္မာဆိုတာကိုမြင်ရဖို့တွေ့ရဖို့ဆိုတာလည်းကိစ္စမဟုတ်တကယ်ကြီးဇမ္မာတို့လည်းဒီပါတပါးကတော့ဇမ္မာလေးတဲ့သာမီးရဲ့အတွက်ဒီနေရာမှာဇမ္မာဆိုတာကိုဘုရားဇမ္မာလို့ခေါ်တယ်ဆိုတော့ဘယ်လိုကြီးရဲ့ဒီကတော့ဘုရားကြီးကဥိဃာဆိုတဲ့ ဇမ္မဝိဟာရဇမ္မာရုရဲ့အခြေချင်းသဘေဒတရားလုံးတရားဝိဟာရတရားဥပ္ပဒါတရားနဲ့မြည်လို့ဒီတတ်တော်ပါးကိုဇမ္မာလို့ခေါ်တာနော်အဲ့တော့ဥပ္ပဒေကိုမိဘတော်ဆိုတာသတိရဲ့ပေါ်မှာအဲ့ဒီဇမ္မဝိဟာရတရားကြီးပါလို့အပြည့်စုံထားတယ်သတိပါတရားရှင်းပြပါစို့သတိရဲ့ပေါ်မှာအဲ့ဒီချင်းရဲ့လူတွေလည်းမေတ္တာတရားကြီးပါတယ်ဆိုတာတော့အဲ့လိုရှင်းရှားပါတယ်မေတ္တာတရားရဲ့အကန့်ဟုတ်ကိုယ်ရတာမြ
ဒီကနေ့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 
ဒီနေ့ကတော့ဒီလိုချင်တဲ့ကိုယ်ရဲ့ခေါင်းထဲမှာပဲသတ်ပြီးတော့တည်ရတဲ့ဒီလိုပုံပါပဲသိစားတဲ့ဒီလိုပုံပါပဲစားကြီးကြီးငယ်ငယ်ရဲ့ဒီလိုပုံပါပဲဆော့ဟောပြောချင်ဆိုဒါကြောင့်ဒီလိုပြောပြတော့တယ်ဟုတ်လားအဲ့လိုတော့ဒီကုသိုလ်လုပ်ပြီးတဲ့ဆိုရင်တော့မှဒီပါရဲ့ကျေးဇူးကိုကျေးအောင်ဆက်တယ်လို့ဆိုနိုင်ဘူးတဲ့နော်ဒီလိုဘာမီကုလုံးကိုအစိုးရတဲ့လူတယောက်ဖြစ်ပါ
ဒီလေးလေးစက်ပြီးတော့မပြောနိုင်ဘူးလေဟုတ်လားအဲ့ဒါမိဘရဲ့ဘုရင်လို့ခေါ်တာကအဲ့လိုကြီးကြီးပါလေပေါ့အဲ့လိုတွေဦးတယ်မိဘရဲ့ကြီးလူတရားကိုတော့တတ်နိုင်လို့ကြီးတယ်အောင်တတ်တယ်အကောင်းဆုံးတတ်တယ်ဆိုရင်ဒီနေရာပြန်မာတာမီလူကတာနာမေလနာကိုအပြည့်ဝဆိုရတယ်ဆိုရင်ဘယ်လိုလုပ်ရမလဲ အဲ့ဒါကိုလည်းဆိုတော့သရတရားရှိတဲ့ဒီဘဝကိုသရတရားရှိအောင်ကြိုးပေးရတယ်။ကိုယ့်ရဲ့ဒီလားရှိတဲ့ဒီဘဝကိုကိုယ့်ရဲ့ဒီလားရှိအောင်ဒီလိုဆောင်ပေးရတယ်။နော်။နှစ်မျိုးပေါ်လို့ရတဲ့ဒီဘဝကိုဘုရားဆောင်ပြန်ကိုသာသာပြန်နဲ့ကြိုးပေးရအောင်ကြိုးစားပေးရတယ်။အတိဉာဏ်ဉာဏ်ရာမရှိသေးတဲ့လေးတဲ့ဒီဘဝဆိုရင်အတိဉာဏ်ဉာဏ်ရှိအောင်များတော့ကြိုးစားထုတ်ပေးရတယ်။ ဒါကြံဒီလာသာဝတိညာဒါကအလုံးတရားမအချင်းချင်းပြီးတော့မိဘတွေရဲ့အကျိုးကျေးဇူးများအောင်ကောင်းရဲ့တရားရောက်တဲ့ပေါ့ဆရာပါဘုရားတရားတရားသာမရဏနဲ့သုံးပါးရဲ့ဘုရားကြီးတို့ဥညေနာနဲ့ဘုရားကြီးတို့ကြည်ယုံမှုယုံကြည်မှုတရားတရားအားနည်းနေလို့ဘုရားတွေပြောလို့ရှိရင်တရားတရားသာမရဏနဲ့သုံးပါးရဲ့ဘုရားကြီးကိုတက်နိုင်တော့ကြိုးပြီးတော့လူရဲ့လူဖြစ်တာတဲ့ကမှာဒီယုံကြည်မှုဆိုတဲ့အကောင်းဆုံးသောလက်ခံပ
ကျေးဇူးဆက်နေတဲ့နေပဲဟုတ်လားဟောကိုကျေးဇူးလာနေတဲ့ဒီဘာကိုကိုကျေးဇူးလာနေပြီတော့ကိုကအယုံကြည်မှုပြုပြရတယ်တိုက်တွန်းပြရတယ်ဟုတ်ရဲ့လားအဲ့ဒါတော့ဘုရားတို့သာဝနေနေတဲ့သံဃာ့ကိုနေနေတဲ့ဒါနာပေါင်းကိုနေနေတဲ့ဒီဘာကိုဒါနာပေါင်းကိုများအောင်ဘယ်လိုပြရလို့ကျူစာပေးရတယ်တိုက်ရုံးပေးရတယ်လက်ကြောင်းပေးရတယ်ကိုကြီးပေးရတယ်ဟုတ်လားဒီအဲ့လိုပဲအိမ်ရဲ့ပြည်သားခိုင်းဆိုင်ရတော့လေသူ့ပြည့်အောင်ကြီးပွားအောင်မိမိတို့ကအများကြီးအထောက်အကူဖြစ်စီရမယ်ပေါ့မရယာကြီးဓာတ်ပေါ်ပြီးပေါ်ပြီးအောင်မတိုက်ရုံးပေးရတယ်မျိုးမျိုးအထောက်အကူပေးရတယ်ဒီအိစာမှာပြရတယ်ကိုအများကြီးဒီတရားတွေကစာရပြင်ညာတဲ့ပုဒ်တွေရဲ့ဘုဒ္ဓမှုရှိပါဒါကတော့အဲဒီစာရပြင်ခြင်းကိုဓမ္မဝါကိုအကောင်းဆုံးကျေးဇူးဆက်တာလို့ခင်ဗျားတို့ပြန်ဟောဟုတ်လားဒါကြောင့်ဒီတော်ဘုရားတို့ဒီပါရိရဲ့ဘုံကျေးဇူးကိုနားလည်ပြီးတော့အဲဒီနားလည်တဲ့အဲဒီအတိကိုလည်းမမိမဲနဲ့ကြာမနာဆန္ဒပြင်ခြင်းပြီးတော့တဲ့နဲ့လည်းကျေးဇူးဆက်ကြလို့ဘယ်လိုလဲဘယ်လိုလဲဒီနေရာမှာဒီတော်ဘုရားတို့ဒီဘာကိုကျေးဇူးပြည့်တယ်ကျေးဇူးဆက်တယ်ဆိုတာမင်္ဂလာဆိုရင်ဒီဘာရဲ့ကျေးဇူးကိုအတိအကျတည်လို့လည်းမဆက်ဘူးဘယ်လိုမဆက်ဘူးပြစ်ထားတယ်ဆိုလို့ရှိရင်ဒါအမင်္ဂလာကြီးဖြစ်တယ်ဆိုတာလည်းနားလည်ဖို့အပြန်အဖြစ်ဆက်ရတဲ့ပို့လို့ရပါတော့နော်အဲဒီတချို့ကြတော့လည်းဒီဘာရဲ့ကျေးဇူးကိုမဆက်တဲ့အပြင်ဒီဘာကိုကျေးဇူးကံတာဒီဘာကိုပြင်မာတာဟုတ်လားဒီဘာကိုအကောင်းအထည်နိုင်တဲ့ဒီဘာနဲ့ပတ်သက်ပြီးတော့အစာမကြီးဖြစ်ပြီးတော့သတိထဲမှာတော့ဘုရားတရားတရားနဲ့ပြမားတဲ့သူတွေကမရှိဘူးလားရှိတယ်။ပရိလေးတွေကမယုံပိုင်းတရားသိတဲ့မှုကိုပဲအတော်ပူဇော်ပေးတဲ့ဖြစ်ဆိုတော့ဒီနာမိတ်တရားသိပိုင်းတရားသောအပ်တည်းကြီးရဲ့အပေါ်မှာသယုံကြီးတဲ့စိတ်ဘုရားဘုရားအေးထားတဲ့အနေနဲ့လည်းဖြည်းဖြည်းနဲ့နည်းလာတော့သေရလာတဲ့သုံးပါးကိုတော့ပေရတဲ့သူတွေကြားလာတာဆိုတော့ဒီဘက်ရဲ့ဘုံကြီးတို့ကိုပြင်နေတဲ့လူတွေကလည်းအတော်များများလေးကိုဆွဲရမှာပေါ့ဒီနေရာဒီနေရာရှိရမှာဟောသူများအပေါ်မှာသက်ဆံလို့လေဒီဘက်ပေါ်မှာသက်ဆံလို့တော့မရဘူးဟောဆိုသူများတဲ့လူကိုဒီဘက်ဆိုတာဟောသူများပေါ်မှာဒေါသဖြစ်တာနဲ့ဒီဘက်ပေါ်မှာဒေါသဖြစ်တာအပြည့်ချင်းတဲ့လူကိုဟုတ်လားဒါကြောင့်ဒီလိုလူငယ်လူငယ်တွေကိုသူတို့ရဲ့ပြောရပါတယ်ဒီဘက်ရဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့စိတ်ထဲမှာဒီလိုကြတာဒီသိက္ခာပေါ်မှာတွေ့တာတော့ကြည့်တယ်ဒီကြီးကြီးဒီဘာကိုသင်မတဲ့ဘုံဖြစ်စေတဲ့ကိုယ်စိတ်ကြီးကြတာတော့ကြည့်မှာပဲမိဘဆိုတာလည်းခုခုနေပဲဆောင်းတယ်လည်းရာသီမှာလည်းလို့မဆိုနိုင်ဘူးဟုတ်လားဘုရားတော်လည်းကိုယ်လူငယ်ကြတာခုကျုံးလာလို့ရှိရင်ဘောငါ့ကိုဘလို့ချစီခဲ့တာလေအများကြီးရှိခဲ့တာလေဆိုတဲ့အတွေးနဲ့ကျေတဲ့စိတ်မွေးရတယ်ပေါ့ဟုတ်ရလား
ကိုယ်ကြောင့်ကိုယ်ရှင်ရတယ်ဆိုတော့အချက်တစ်ချက်ကိုပြည့်ပြီဆိုရင်သူ့ကြောင့်ကိုယ်အများကြီးသိချမ်းလာရတယ်ဆိုတော့အချက်တွေကိုလည်းပြေးထားလို့မပြေဘူးဟုတ်ရောဒါကြောင့်အလိုရကြတာလေးသိနေတယ်အလိုရကြတာလေးအများကြီးကိုရှင်းပြပြလိုက်ဆိုရင်ကိုယ်ကတော့ဘာဝကြတယ်ဆိုပြောချင်မှာမဟုတ်ဟုတ်လားဒါကြောင့်ဘာလို့လဲဆိုတော့ဦးရေ ဟိုမိဘမြေကြီးတဲ့ကျဲတာမီးဒုက္ခတက်တဲ့ဆိုပြီးတော့ပြောတာရှိတယ်ဟိုတမားတွေကတော့ဟိုမိဘရဲ့ပေါ်မှာကျေးဇူးတတ်တယ်တင်မာတယ်ဆိုရင်မိဘစိတ်ရည်တဲ့နေလို့တမ်းပြောတာရှိတယ်ဒီမိဘစိတ်ရည်တဲ့နေလို့မြတ်စွာဘုရားဟောထားတဲ့ဒေသနာတွေဘာတွေတော့အရင်ကကြားလို့ပါတော့ဒါပေမဲ့မိဘကိုကောင်းကောင်းမဆက်ဆံလို့ဆိုရင်တော့မိဘဟာတာမီးတွေကို မီးလိုလောင်ကျွမ်းပြနိုင်တယ်ဆိုပြီးတော့မိဘကိုမီးလိုဟောတာတော့ရှိတယ်။ဘုရားတို့ဧဝံမာရိယောတတ္တကမိဘမှာအဲ့ဒီသုံးတာဆိုတာရှိတယ်။ဟိုတကယ်ကြီးပြောရမယ်ဆိုရင်တော့ဘုရားကြီးရောက်တာမီးဘူးဆိုတဲ့အဲ့လိုမီးဘူးတော့မြတ်စွာဘုရားကကြွတော်တော့အဲ့ဒီဘုံနာကဘုရားကိုမီးဘူးလဲဘုံနာဆိုတော့ထဲ့သူရင်ထဲ့ပါဒီမှာမီးဘူးတော်တယ်ဆိုတော့မြတ်စွာဘုရားကဘုံနာကြီး တကယ်မီးဘူးတော်တယ်လို့တော့ပြောရတယ်။လောကကြီးမှာမီးတယ်မျိုးရှိတယ်ဆိုတာမျက်တိရတာလို့မေးရတယ်။အဲ့ဒီမှာမီးရတယ်မျိုးရှိတယ်ဆိုတာသူမသိဘူး။မသိတော့မှမြတ်စွာဘုရားကဟောကြားလို့တောင်းမှတောင်းမှမြတ်စွာဘုရားလောကကြီးမှာမီးဆိုတာခုနှစ်မျိုးရှိတယ်။ဒေတယ်မီးတစ်မျိုးရှိတယ်။မီးခုနှစ်မျိုးရှိတယ်။အဲ့ဒီမီးခုနှစ်မျိုးကဘာတွေလို့ဆိုတော့ဖေရှားပြရမယ်၊ပင်ရမယ်မီးကသုံးမျိုးတယ်။မပင်ရုပ
ဒီမှာတော့အောင်ပြုသပြီးတော့နေတဲ့ဒီမှာနေပြရတယ်မိမာတစ်မျိုးလေးဟုတ်လားနေတယ်မျိုးလေးဟုတ်တယ်မျိုးပါဆေချာတို့တင်ပြရတယ်နေတတ်ပြရတယ်မိမာဘာမျိုးဆိုတော့ဘာဂတိဆိုတဲ့ဆွမ်းလန်းမှုရာကနေဒေါသတိဆိုတဲ့ပြပမှုဒေါသနေမောဟတိဆိုတဲ့တွေ့ဝေပိုင်းလဲမှုမောဟနေဆရာကဒေါသမောဟဆိုတာနေတတ်ပြရတယ်ဆေချာတို့တင်ပြရတယ်မရှိတဲ့နေပေါ့ဒီကတော့နေတတ်တယ်ကိုယ်တော်ကြီးရဲ့တတ္တဝါတွေကိုလောင်ကျွမ်းကြီးနဲ့အကျိုးနဲ့ဖြစ်စည်းပြင်တဲ့သဘောတရားဖြစ်တဲ့အတွက်အဲဒီကာရသောတာဘောရတို့ကတော့နေပါတဲ့။ဒါပေမဲ့ပါမိပဲထေချာရမယ်နေ။တပည့်တော်ကြီးတို့မယူဆရမယ်နေ၊ဒီထပ်ပြီးတော့ဆက်ဆံရမယ်နေ၊ကုသိုလ်ပူဇော်ရမယ်နေ၊ပါတာရမယ်နေဆိုတာရှိသေးတယ်။အဲဒီကြီးကပါမိတော့ဆိုတော့နံပါတ်1အာဟုနေရဲ့ကြီးဆိုတဲ့နေပါဆိုတဲ့နေပဲ။မိဘကသာမိရဲ့အတွက်မိပါတဲ့။ဒီတော့ကတော့တော့ကဒီမှာမိဆိုတာလည်းမရှိတော့ဖြစ်။ဒါပေမဲ့အဲ့ဒီမိကဒါပေမဲ့မိကိုယူရတော့တယ်နော်။မိဆိုတာမရှိတော့မဖြစ်ဘူး။မရှိမဖြစ်ဒီလိုကြီးမားတယ်တော့သူ့ကိုကိုကတတိမောတတိမင်းတယောက်ပြောဟုတ်လားမရှိမင်းပြင်မဟုတ်လို့ဆက်ကဆက်ဆံတယ်ပြင်ဒီမိကပဲမရှိမဖြစ်တော့အောင်အရေးကြီးရဲ့ဒီလိုကြီးလာတဲ့မိကပဲအပေါ်တော့လောင်ရည်ကိုပြည့်စုံသွားတယ်အောင်ရှိလို့လားဒီကတော့ပြည်ပြီးရဲ့သဘောတော်ကိုပြောတာဒီအဲ့လိုပဲမိမဆိုတာကကိုယ့်ဘဝလမ်းလျာမှာမိတ္တရေကြီးတော်လို့စေတနာရေကြီးတော်လို့ဣန္ဒြေရေညာတော်လို့ကောင်းတော်လို့ကိုယ်ကသူ့ကိုမင်းနဲ့ညှက်ဆံတယ်ဘသူ့ကိုမင်းဆိုင်ကိုသူ့အရေးကောင်းလို့ပြောရှိတယ်အဲ့တော့သူ့ရဲ့ဘဝကိုမိကြီးလိုလောင်ကျွမ်းသွားစေတဲ့ကိုယ့်ရဲ့ဘဝကမိကခံရတဲ့ဘဝတစ်ခုလိုပူလောင်သွားနေတယ်။ဒါကြောင့်ဒီတော့ပြောရအောင်လို့ဒီဘဆိုတာမိနဲ့တွေ့လို့အဲ့ဒီမှာပဲတော်ပြန်ဟောတယ်။ဒါပေမဲ့ဒီလိုမျိုးကမိတွေရတဲ့မိကဘာမျိုးဆိုတော့ဒါဟုတ်တဲ့ကြီးလေ။ဒါဟုတ်တဲ့ကြီးဆိုတာကတေရှင်လင်ယောက်ျားမိ။မမိသားတို့ဖြစ်ပါသေးတာကိုကြီးရှိတယ်။ဒီကလာကြီးတွေကတကယ်တမ်းကတော့ဒီမိသားတို့ရဲ့အလျော်တရားမှအကျိုးကြီးကျူများတယ်။အလုံးအကျိုးကြီးလို့ကြီးတယ်ပေါ့ဒီဘောင်ကြီးတို့ဒီဘောင်ကတော့တချို့ကတော့တက်တဲ့ကောင်းတယ်နော်ဟာတချို့အရင်တော့ပြီးတော့ဖေးရပြီးတော့နေရဦးကြီးရဲ့ဆိုရင်တော့သူ့သာပါလေးလို့တချို့ကြောင်းပြောလိမ့်တယ်ဘယ်လိုပဲပြောပြောအဲ့လိုလင်းရောက်ကြမ်းမင်းပါတော်ပါတတိယသားတို့ရဲ့အပေါ်မှာထိုက်တဲ့နေကြီးတရားတော့ရှိရမှာပဲဒါဦးကြီးတို့ကယောက်ျားလေးဖြစ်နေလို့ယောက်ျားလေးရဲ့ဘက်ကနေပြီးတော့တင်းပြီးတော့ပြောတာမဟုတ်ဘူးဘာဖြစ်လို့ဆိုတော့ဒီသားတို့တချို့ပါဒီလင်းရောက်ကြမ်းရဲ့အရေးကဘလို့ကြီးကျယ်လဲဆိုတာမရှိမှသိရဟုတ်ရလားအေးဒါကြောင့်ဒီကတော့ပြောရလို့ဒီသားမင်းတွေဒီသားမင်းတွေဒီသမီးမင်းတွေဒီလင်းရောက်ကြမ်းတွေအလွန်ကြီးမားတယ်
ကျေနပ်ရတယ်ဒါအများကြီးလူကြီးဖြစ်နေတယ်ဆိုတာသိကြလို့လားသိကြတယ်လောကီဝိညာဉ်ရဲ့ရှိမယ်အမျိုးမျိုးသောက်တော့တာရဲ့ရှိမယ်သာဝေတာရဲ့ရှိမယ်ကိုယ့်ရဲ့ဘဝလုံးလုံးကိုဆိုတာတကယ်တမ်းကတော့မရှိဘူးလားရှိတယ်ဒါကြောင့်လဲဆိုပါဘုရားကကျေနပ်များတော့သူ့ကိုလည်းပဲမီးလို့ခေါ်တယ်မသိတဲ့ရဲ့အထင်သေးသေးတော့ဘုသူ့ကိုပို့လို့ရဆက်ချတယ်ဆိုရင်ဒီဟာလည်းပဲမီးလို့တောင်းကြားနေတဲ့ဆန္ဒရှိရှိနောက်တစ်ခုတတိယမိကလက်တိရဲ့တိရဲ့တဲ့ပြောရတော့သူတော်ဟောင်းကြီးဘုရားဟောင်းကြီးဆိုတာသူတော်ဟောင်းကြီးကလည်းပဲဘုရားသူသားကြီးရဲ့ပုံမှာတတော်ဟောင်းကြီးရဲ့ပုံမှာအလုံးတရားမှကြည်လူများတဲ့အတွက်ကြောင့်သူတို့ကိုမတည်တဲ့နေဆက်တယ်သူတို့ကိုပြင်ပါမယ်ဆိုရင်သူတို့ကလည်းပဲမီးလို့တောင်းကြားနေနိုင်တဲ့တတိရှိတယ်ဟုတ်လားဒီရောင်းနေတော့သူတော်ကြီးရဲ့လောကပေါ်မှာထားတဲ့မိဒ္ဓတရားစေတနာတရားသတိဉာဏ်တရားကိုပြီးတဲ့အခါကျတော့လိလာကြည့်တယ်ဆိုရင်အလုံးမကျေနပ်ရတဲ့ဆိုတော့ကျင်ရှားတယ်ပေါ့ဒါကြောင့်ဒီတော့သူတော်ကိုပူဇော်ပတ်သက်ပြီးတော့ဝိညာဉ်ဆက်ပြီးတော့တက်ဆိုင်ရတဲ့မိဟာသုံးမိပေါ့နောက်ရင်းတော့မိနေတဲ့ဒီမှာကြီးရဲ့တောက်တဲ့ဒီမှာတောက်ရတဲ့ဆိုတဲ့မိဟာတမိအဲ့ဒါတော့ဗတိဒီလိုဒီကြီးစောတဲ့တော့ပြောရတဲ့မိပေါ့နော်။ဇေမိရောတဲ့စမိရောဒါဒီကြီးထဲမှာအကျုံးဝင်နေပေါ့။ဟုတ်လား။ဒါကြောင့်ဒီတော့ပြောတော်လို့မိဘတို့ရဲ့ကြည်လူတရားကိုမဆက်ဘူးမသိဘူးမဆက်ရမသိရကြမှာပါပဲ။ပြင်မအိုးနေဆိုရင်ကိုယ့်ရဲ့ဘဝမှာဒီလောက်ပဲရတဲ့ဘဝတစ်ခုလေပူလာမှုတွေနဲ့ပြည့်စုံသွားတဲ့အနေအထားမှာမကြည့်ဘူးလား။ရှိတယ်။ဟုတ်လား။ဒါကြောင့်မြေမျိုးတော်ကြောင့်တရားတွေကိုထောက်ဆပြီးတော့ဇီဝတွေရဲ့ပုံမှန်ဇီဝတရားသိပြီးတော့ဇီဝဆက်တဲ့မင်္ဂလာတရားနဲ့ပြည့်တော့ဇူလာဆိုရတယ်။ဒီနေရာကိုဇီဝကိုဘာဖြစ်လို့ဒီဇီဝဇီဝရဲ့ပုံမှန်တရားမှုမရှိဘူးဆိုရင်ဟိုဒိဋ္ဌာဒိဋ္ဌာလေးကိုလည်းကပြောရင်လေအဲ့ဒါကပါလဲဆိုတော့ဟိုလောကကြီးရဲ့အနောက်ဆန်းပြည်ရဲ့အိဆက်ပြည်ရဲ့လို့ပြောရမှာလို့အဲ့ဒါပါလို့ဆိုတော့ကိုယ်လိုသာသမီမျိုးညာတာတဲ့ဒါကြီးဘုရားကိုပြောတာပါ။ဆရာကလည်းဘုရားမိဘရဲ့ပုံမှာပြင်လာပြတာမသာဘူး။မိဘရဲ့ဒီလူတရားနားမလည်ဘူး။မိဘရဲ့ပြတာတရားနားမလည်ဘူးဆိုရင်အဲ့လိုမိဘရဲ့ဒီလူတရားကိုနားမလည်တဲ့ပြတာကိုနားမလည်တဲ့ကိုယ့်ပုံမှာစိတ္တနာမထားတဲ့သာသမီမျိုးတွေရှားလာတဲ့။ဟုတ်လား။ကိုယ့်လိုသာသမီမျိုးရှားလာတဲ့။ကိုယ်ကအောင်းနေကောင်းတဲ့သာသမီနဲ့တွေ့ရတဲ့။ကိုယ်ကဆိုးရင်ဆိုးတဲ့သာသမီမျိုးနဲ့တွေ့ရတဲ့။ဟုတ်ကဲ့ရပြီလေဒီကဒီကိစ္စနဲ့ပတ်သက်ပြီးတော့ခဏလေးပါကခဏလေးပြောတာကိုနားမရှင်းကြအောင်ကြားရရတယ်။သူကပြောလို့ဆိုတော့ဒီကပေါ်မှာပေါ်နေတာတည်းကိုပေါ်မှာပေါ်နေတာတည်းကျန်ရတာလေ။ဘယ်ရပြီလေဒီကသူ့ရဲ့ဒီကတွေရဲ့ပေါ်မှာအကြောင်းပေါင်းနေ။နော်။မှားမှားပြောတာကသူလည်းသွားတယ်ဘာမှမပြောဘူးအမေလေးပြောတယ်ဆိုရင်ဘာမှကိုယ်ကမပြောဘူးနေတယ်။ဒါနဲ့ဒီကတွေသွားတာလည်းရှိပါရဲ့မရှိဘူးမဟုတ်။သို့တော့အဲ့ဒါကိုတော့ဟိုမိဘဆိုရင်အင်မတန်ကြီးမားတဲ့ကျေးဇူးတရားအင်မတန်ကြီးမားတဲ့မေတ္တာတရားကိုနားလည်ပြီးတော့သူခွဲ့လို့နိုင်တယ်တိကျနိုင်တယ်မိဘရဲ့အပေါ်မှာဘယ်လိုမှသူ့မှာကျင်းမတဲ့စိတ်ကမရှိဘူး။ဒါကလည်းတော့ပေါင်းပေါင်းမိတယ်။သဘိုးရပါလေချို့သူ့ပေါ်မှာအမေရဲ့အဖေလေးကသူ့ပေါ်မှာဆက်ဆံနေတယ်။နောက်တစ်ချို့ဒွေးမတာလေးရှိတယ်ပေါ့။ဒါနဲ့အဲ့ဒါကိုသူဘာမှလည်းပြောတယ်လို့မရှိဘူး။နော်။အဲ့ဒီတော့ဖြစ်လို့ဆိုတော့ကိုယ်ရင်းကြီးရဲ့သာသမီ၅ယောက်ရှိတယ်ပေါ့။ဟိုဒီသာသမီ၅ယောက်ကြောင့်သူ့မှာစိတ်ကြီးရတယ်ဆိုတာတိတ်တယ်တော့မရှိဘူး။သာသမီတွေကဒီပါရဲ့ပေါ်မှာဟိုအလုံးရှိတဲ့သာသမီတွေပဲသူတို့ကိုပြန်ပြီးတော့ရှိတဲ့သာသမီတွေပဲသူများတယ်။ဟုတ်လား။သာသမီတော့ပုံမှန်လို့ဟိုသာသမီတွေရဲ့ပေါ်မှာကောင်းထားတယ်ဆိုလို့ရှိရင်ဟိုမိဘတွေရဲ့ပေါ်မှာကောင်းထားတယ်ဆိုလို့ရှိရင်ကိုယ့်ပေါ်မှာပြန်တော့တဲ့သာသမီတွေပြန်ပြီးတော့မရနိုင်ဘူးလား။ရနိုင်တယ်ရနိုင်တယ်ရနိုင်တယ်ဟုတ်လား။ဘဝရဲ့ဘောင်းကြီးနဲ့ကိုယ့်ပေါ်မှာကောင်းတဲ့သာသမီတွေပြန်ရတဲ့ဒီနေရာကိုရှင်းလို့ဆက်တော်လေးအခုရှိနေတာ။အဲ့ဒါလေးကတော့တော်တော်မှန်မှန်ရဲ့ပေါ်တယ်လို့ပြောရခဲ့တယ်။ဘာပြောရလဲဆိုတော့တခါတော့ကသာသနာရောက်ရှိတယ်။သာသနာရောက်ပြီးတော့ဘာကလေးကဒီကောင်ကိုအေးခုသားတခုလို့နော်အိမ်မပေးတာတွေအလားတူပြည့်တဲ့ကောင်မလူရင်ကိုဒီပဲဒီချက်ကြည့်ခွေသွားပြီဟိုမြက်ကိုကြည့်သွားပြီဆိုတော့မပြေရှိတော့ဘူးဆိုတာတွေ့ပြီပဲပေါ့ဒါပေမဲ့ဒီကအိမ်ကိုချုပ်ပြီးတော့ကျော်ရဲကပြေးပါလိမ့်ရောင်းနဲ့တွေ့ရင်ပြေးလာတယ်ပေါ့အဲ့ဒါနဲ့ဒီပါနဲ့အားနဲ့လူတွေရတယ်အဲ့လိုနေလာရင်တော့တော့ကလေးလေးတွေကမိုးရတယ်သူမြေးရတယ်ပေါ့
ဒီလိုရှင်းနေပြီးဒီလိုမျိုးရှင်းနေတဲ့ဒီဝါနယ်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 ရှင်
တရားတော်မှာလည်းဒါကလည်းတော့ရောက်လာတော့သူရဲ့ကြည်လည်းဘုရားသူ့ပြည်ရောက်လာတယ်ဆိုရမှာပေါ့တိမ်ပါဘိမာကကြည်ရဲ့ပေါ့ဘယ်ကျဲတဲ့ရှင်ရဲ့ဒီကိုတတ်လာဓမ္မကိုရှင်မကိုပဲဖြတ်လာတာပေါ့ဘုသူ့ပြည်ကိုတက်ပေါ်လာနိုင်တာမဟာဒီကိုလွတ်လွတ်တတ်တယ်အဲ့လိုဆိုရင်တော့ဒီမှာမလေးဘူးအဲ့လိုပြောတော့ယောက်ျားကနောက်တော့လောကီဖြစ်တာတော့ဒီပြည်ကြီးကိုတတ်တယ်ဆိုတဲ့အချက်ကြီးရောက်လာကျောင်းလာတဲ့အခါကျတော့လူလူတက်တော့လို့ဆိုတော့မိဘကလူပြန်ပြီးတယ်ဆိုတော့တော်ရဲကိုပေါ်သွားတယ်အဲ့ဒါကြီးလာပြီးဒီကြီးတော့မလုပ်နိုင်တော့အဲ့ဒါတဲ့ကိုပေါ်သွားပြီးတော့တဏှာရောတော့မြင်းတူပြီးတော့အဲ့ဒီရဲ့ကိုဖြစ်ပြီးတော့ဒီခါလေးကြီးရဲ့ပို့ပြီးတော့တက်ခဲ့ဘာမှဟိုပေါ်လာတဲ့အကြောင်းရှိတယ်အဲ့လိုပြောတဲ့အခါကျတော့ကျောင်းကျားကလည်းပေါ်လို့တယ်အဲ့ဒါလည်းပြည်ကြီးကိုတော့ပေါ်ပြီးတော့တဏှာရောပေါ်မယ်ဆိုတဲ့လိုမျိုးနဲ့တဲ့ကိုတင်ပြီးတော့ပေါ့အဲ့လိုမြန်မာမျိုးပြည်ကြီးကိုတတ်တယ်ဆိုတဲ့မတမ်းမင်းတွေကဘုရားကောင်ဖြစ်တဲ့သာလေးကကြားတယ်။ကြားတဲ့အခါကျတော့အဒီတိုင်းဆိုတော့မရရဲ့ဆိုတာအလွန်ကြီးကျယ်တဲ့ဒီတုသာရကံပေါ့နော်။ဘာသာစံထိုက်ပြီးတော့အလွန်မှဟိုကုသလို့မရတော့တဲ့ဒုတိယဘောမှာသိချောဖို့ငရေကြရတဲ့ကံကြီးကိုဘာလို့လုပ်ပြီးတော့မှအလွန်မှဆိုအကျိုးနဲ့တော့ပါ။အဲ့တော့မာရိစ္ဆာကိုအကြောင်းကြားလို့ပေါ့။ဘာလို့ကြားလို့မရသေးရတာလဲနေရတော့ဒီစာကြီးကိုမှဖတ်အားနဲ့တန်းလို့မရဘူးအဲ့တော့ဘုရားရှင်ကြီးနဲ့ငါကြားမယ်ဆိုပြီးတော့မရတဲ့ကြာအဲ့ဒီအဲဒီကိုသူပြင်းပုံသက်ပြေလိုက်တဲ့အဲ့ဒီကလေးကဟုတ်လားအဲ့လိုလည်းတော့ဘယ်ကလည်းဒီသားလေးကိုချစ်တာဆိုတော့တန်းတဲ့ကောင်ဆိုပြီးတော့ညီဘုရားပါ၃ယောက်ပေါ့ဟုတ်လားဒီကြီးရဲ့သားရဲ့သူ့ရဲ့သားလေးရဲ့ဆက်ကလေးတို့လုံးလေးပေါင်းပေါ်ကြတယ်ဘုလိုလေးရောက်တဲ့အခါကျတော့ဒီလိုလည်းဟုတ်တယ်ပြီးတော့ဖြစ်တဲ့လိုကဒီပေကိုပြတ်သက်ဖို့အတွက်ရေကြီးကျိုးနေပေါ့အဲ့လိုရေကြီးကျိုးလိုက်နားလိုက်တုံးလိုက်နားလိုက်ကြောက်တော့ဒီချက်ပြီဆိုတော့ဒီမောရနဲ့နားတယ်အဲ့ဒီကနားတယ်ဆိုပါဒီပေါင်ပြားကိုပေါင်ကျိုးကိုယူပြီးခုနှစ်ရက်သားလေးရတယ်ပေါင်ကျိုးကိုမနိုင်တဲ့ခင်ခဏခဏနေရာတစ်ခုမှာကျိုးရတယ်ခင်းချင်းကျိုးဟမ်ကျိုးရတယ်တော့ဒီကဖြစ်မှာနဲ့မှာလို့ဟာအခုလည်းကျိုးနေပေါ့ဘယ်မှာတော့အရင်ကလို့လာတော့အာတတိယခင်ဗျားလည်းခင်ဗျားရဲ့အဖေကိုပြစ်ဖို့အတွက်ဆွေးနွေးတော့ကျုပ်ကလည်းသူ့ရဲ့အဖေကိုပြစ်ဖို့အတွက်ဆွေးနွေးရဟုတ်လားသိတယ်လေဒါကျုပ်ကလည်းအဖေရဲ့လမ်းစဉ်ကိုတိုင်းဖို့လိုတယ်ပေါ့ဟုတ်လားအဖေကအဖေရဲ့အဖေကိုပြစ်ဖို့အတွက်ဆွေးနွေးရဆိုရင်ကျုပ်ကလည်းသူ့ရဲ့အဖေကိုပြစ်ပါလိမ့်မယ်တခုမှမဟုတ်တဲ့နောက်တစ်ချိန်မှာပြစ်ပါလိမ့်မယ်အဲ့လိုပြောတော့မှသာပြည့်တဲ့ကောဟောထိတ်ရဖို့တာဝေကပေါ့ငါအလွန်ချစ်တဲ့ကောငါ့ကိုပြည့်နေဆိုပါလားအဲ့လိုရှင်ငါဒီကလည်းငါ့ကိုအလွန်ချစ်တာပါပဲအဲ့ဒီအလွန်ချစ်တဲ့ကောဖြစ်တဲ့ငါတော့လေဒီပြည်ကြီးကိုပြည့်နေဆိုတော့သူတတိယတော်ကြီးကကြီးစွာပြားတယ်အဲ့ဒါလည်းပြည်ကြီးကိုကိုင်းနေတယ်ဘုရားကိုပြန်ပြန်ပြီးတော့သူ့ရဲ့သားကိုလည်းပြည့်နေတယ်ပေါ့မိန်းကောင်ဘုရားကလည်းတော့ကျွန်းရဲ့အလုပ်ကြီးခုလွတ်ရတယ်ဆိုပြီးတော့နောက်တော့သာပါနေရောဒီပြည်ကိုသုံးပါပြီးတော့ဒီနေ့လည်းနေသွားတယ်ဆိုပြီးတော့ဇက်ကတော့အကောင်းဆုံးလေးသိမ်းထားပါပဲ။ဒီနေ့အောင်ကြီးတို့ပြောနေရရှိရမှာ။ကိုကအပြေကိုပြည့်နေဆိုလို့ရှိရင်ကိုသားကကိုကိုပြုံးနေတယ်ဆိုတဲ့ချက်။ဟုတ်ရဲ့လား။ဒီနေ့တော့ကိုတို့သားသမီးကြီးကြားလာတာမစိုးရဘူးလား။ဟုတ်ကဲ့။ဒီသားသမီးတို့ရေမရကိုပြောတာပါ။ကိုကမိဘတော်ပေါ်မှာတဲ့နဲ့ကိုကိုခေါ်တဲ့သားသမီးတွေလည်းကားလို့ဆိုတော့အနေနဲ့များတော့ဒါရှိတယ်လည်းရှိတယ်ပေါ့။တို့တော့ရေကုန်ရနာတော်အောင်ဖြစ်တော့ကိုကမိဘပေါ်မှာကောင်းနေဆိုပါမီးရတဲ့ကိုပေါ်မှာကောင်းပါလိမ့်မယ်။ဒါကြောင့်ဒီကောင်းပါတော်လို့သဘောတရားတွေတွေ့ပြီးတော့နော်မိဘရဲ့ပေါ်မှာဒီလူတရားနားလည်ပြီးတော့ဆက်ကြလို့မလို့လားပြောပါလေ။ဓမ္မတရားမင်္ဂလာတရားနဲ့ပြည့်စုံတယ်ပေါ့နော်။ဒါပြေလို့မာတာမီလူဥပဒ္ဒတာပြေပါလာလို့ညသုံးကြတာကတင်ရဲ့ပေါ့
ဒီတော့ကျင်းတော့မာတာပြိယဥပဒ္ဒနာရမင်္ဂလာတရားကိုတစ်ပါးရှိမယ်ဆိုရင်ဒါမင်္ဂလာတရား၃၈ပါးဖြစ်တယ်ပေါ့နော်ဟုတ်ကိုဗုဒ္ဓသာသနာ့ရဲ့ဟောရည်မဗုဒ္ဓသာသနာပါဝင်ပဲနော်တတိယဘောမပါဘူးလားဆိုတော့ပါပါတယ်ဒါကအတူဆုံးပြီးတော့ပြောလာတာဟုတ်ပါတော့ဒီဗုဒ္ဓသင်္ကဟောသာသမီရဲ့ပုံမှာကြီးမြတ်ထောက်ပံ့လို့ရှိရတယ်ဒါရတဲ့ဟောဒီမိန်းမတွေပေါ်မှာကြီးမြတ်တော်ကမှုရှိရတယ်။ဒါပေမဲ့ငါရှိတဲ့ဒီပွားမဲ့ပြည့်တဲ့ပေါ့။ဒီနေရာကြီးတို့သာသမီရဲ့ပေါ်မှာကြီးမြတ်မှုတော်ကမှုရှိရတယ်ဆိုတာကဘာလို့ပြောတာလဲဆိုတော့မိဘတို့ရဲ့ဝိညာဉ်ငါးပါးကိုကြည်လင်အောင်ဆောင်ရွက်ရတယ်ကိုပြောတာပါ။အဲဒါလည်းဖြစ်တဲ့ဒုက္ခပိုင်းကိုပြောရမှာနော်။သာသမီရဲ့ပေါ်မှာမိဘတွေနားရတဲ့ဝိညာဉ်ငါးပါးရှိတယ်ဆိုတာပြည့်တော်ပြတော်ဝင်ကြရင်တော့ဒီလိုဝါရမ်းစားဘုရားဘာသာမှာဖြစ်နေတော့အတားအဝယ်တွေနဲ့ကိုကြည့်ကြရတယ်ပေါ့နော်။မကောင်းမြတ်တာကောင်းရာညုံနေပြေပါတော့အတ္တံဒီတေဝေဒီယံသိကြခြင်းနဲ့ဝေါမအပြင်သာတယ်ဘုရားဟုတ်လားဒီနေ့မကောင်းမြတ်တာကောင်းရာညုံနေမကောင်းတာကိုလည်းရှိအောင်သာကြည့်နေရမယ်ကောင်းတယ်လို့ရှိအောင်ပြီးပါဆိုတာဒါကြီးကိုတော့အပြင်နေရတယ်ဒီပြေပါတော့အတ္တတင်စီအဲ့ဒါဒီလိုဉာဏ်ကအကြောင်းပြောစေ။သာသမီကိုရေးချစ်တယ်ဆိုရင်အကောင်းဆုံးဖြစ်တဲ့ဒီကတော့သာသမီကိုပညာရှိတယ်ရ၊ပညာတတ်တယ်ရ၊ဒလိမ္မာနဲ့ပြည့်စုံတဲ့လူတစ်ယောက်ဖြစ်အောင်သူတွေကအကောင်းဆုံးပဲ။ဟုတ်လား။သေဝေဒီရဲ့ပညာနဲ့ဆိုတာလည်းတော့ပါတယ်ဘယ်လိုလဲဘယ်လိုအဆုံးလို့မဆိုတော့။ဒီဒါပေမဲ့သာသမီကိုအကောင်းဆုံးရှိတဲ့ပုံပတ်နဲ့နေပါတယ်ပြည့်စုံနေတယ်ဆိုလို့ရှိရင်မိလို့ရတာပြီမိလို့ရပို့ပြီးတော့မိလို့ချက်ပို့ပြီးတော့တော်တဲ့တိရဲ့တက်တဲ့လူတွေရောက်ဖြစ်အောင်မိလို့ပြောင်းပြီးလို့ပြောတဲ့ဒီနေရာမျိုးတို့ဒီဘက်တွေကတော့မိရဲ့ပုံမှာရှစ်တော့ကြည့်ကြတယ်ပြစ်တာကမိလားမကြတာလေဒါမျိုးရှိတယ်ဟိုရှင်းကြပါဦးတကယ်တော့ပြောင်းလို့အလိုရမိလားကြောင်းရတယ်ခုမြဲပါပြတယ်ဒီမှာတတိရှစ်တဲ့တေးသားတတိတတိဒါမျိုးလည်းကြည့်ရနော်အင်းဘုရားဘာသာခရီးလေးတွေပြောပါလေ။ယောက်ျားဘာသာခရီးလေးတွေပြောပါလေ။ဘုရားရှိခိုးတိုင်နဲ့တရားနဲ့ယောက်ျားတိတရားနဲ့ယောက်။ဒါပေမဲ့သူတို့နေတဲ့ဘုရားသူတို့ရဲ့အိမ်ကဘာတွေလဲ။သူတို့ကအရင်ဖြစ်တာဆိုတော့သူတို့ရဲ့ဒီရှိဥတာတွေကဒီသာသမီရှင်တဲ့သာမုတ်ဘဘကိုဒါကြောင့်ပညာနဲ့ပဲသူတို့ကောင်းနေတယ်ပဲသူတို့လက်တွေတည်ပါလိမ့်မယ်။သူတို့ရှင်းရတာပဲရှိတယ်။ဒါကြောင့်ဘာလို့လဲဆိုတော့ဗာမညာဟောတယ်ပါလေ။နော်ဘာရည်ရွယ်ချက်တွေလဲဟောသူတို့ဧဝံယတကြားလာတဲ့အခါကျတော့ဒီပြည့်ပြည့်ဥစ္စာတွေကိုအိညာဉ်ကရှိတဲ့အခါကျတော့ဖိနဲ့ဒိနဲ့နဲ့အနေထားကြီးလားမရှိနောက်ဆုံးတော့ဒိတဲ့လူအိရတန်းခွက်လက်ဆွဲပြီးတော့တောင်းပန်ရတဲ့အနေထားကိုရောက်သွားတယ်နောက်ဆုံးအားလုံးရမယ်ဒီဆုံးရတယ်အဲ့မှာလည်းတော့ဘုရားကကျန်နာတာတောင်းပန်တာကိုအကြောင်းပြုလို့ပြီးတော့ကျန်နာတာကအဲ့ဒီအိရမယအဲ့ဒီမှာလို့သိရသွားလို့ပေါ့နော်။ဒီအဲ့ဒီအကြောင်းအရာကိုပြောလို့လည်းတော့ပြန်လာ။စိရဟနာတဲ့ဒီလူရဲ့နေရာမှာပထမအကြိမ်မှာဥစ္စာချမဲ့ဆိုရင်နံပါတ်1ထိတာတည်းကြီးရောက်ခဲ့တယ်။ဥစ္စာချရတဲ့နေရာတကယ်လို့ဆရာချခဲ့လို့ဆိုရင်ယောက်ျားကယန္တာရှိတဲ့မိမအနာဂတ်ရှိတယ်။ဘာဒီပါရောဒါကြီးမိုင်ကအတ္တိထားတဲ့ဘာဒီပါတဲ့လူသားတော်ကိုပြောရတယ်။ဟုတ်လား။ကဲဒုတိယအကြိမ်မှာပစ္စည်းချမယ်ဆိုရင်ဒုတိယဓမ္မတတိယဖြစ်တယ်။တရားချမယ်ဆိုရင်ယောက်ျားအနာမှာဖြစ်မယ်မိမနာပဒါလာဖြစ်တယ်။ဟောဒုတိယအကြိမ်တော့ကာအညာနည်းတော်တယ်ဆိုတဲ့အသေးလေးကိုလည်းခါးနဲ့ပြောရတယ်။ဒါလေးတိဟာတွေမှာလည်းဟုတ်လား။ဒါကြောင့်ဓမ္မတွေဒုတိယဓမ္မပြည်လို့တတိယအကြိမ်ချမှာဟုတ်လား။ဥစ္စာတတိယလည်းဆိုတော့တတိယဓမ္မတတိယဖြစ်နိုင်လေ။နော်။ယောက်ျားကဓမ္မနာဖြစ်လို့မိမနာတော်တော်ပြင်နေလေတရားချတယ်ဆိုရင်ဟောအရွယ်ကြီးတာလေတန်လေးနေလေကနေတော်လေလေဆိုတာကဒီအကြောင်းကိုထောက်ပြီးသိနိုင်လို့လားသိနိုင်ပါလားအခုအရွယ်သုံးပါးလုံးမှာဘာလို့မှရှားရမယ်ဆိုတဲ့အသိသူတို့မှာမရှိယေရှုကဟောပြတဲ့ဆိုတဲ့အသိလည်းမရှိတရားဟောပြတဲ့ဆိုတဲ့အသိလည်းပုံဝေးပါတော့အဲ့ဒီမျိုးဒီအဲ့ဒီအသိလေးကိုဤပါဏာထည့်မပေးခင်ဘူးသူတို့ဟုတ်လားဒီအဲ့ဒီတော့ဘာဖြစ်လို့ဆိုတော့ဇလုံးမစင်းနေတယ်အဲ့ဒါဒီဆုံးရတယ်အဲ့တော့မြေတော်ဘုရားကဘယ်လိုဟောတာလဲဆိုတော့ဟိုရေးနေရှိတဲ့နောအိုင်လေးမှာအတောင်ဖြစ်တဲ့ဇိုးရံပေါ်မှာမှန်ရတဲ့လူမျိုးပေါ့ဟုတ်လားဒီနေရာကဒီကျိုးတဲ့ကြာမြေတော်ကျင်းလို့ကျန်တော့
ဟောစိတ်တော်ဓမ္မရှင်ညာအတ္တတရုပ်တည်နေတယ်ဒိဋ္ဌကွန်သာဝတ္တံအတိအနာပြေဝပါရမီဟုတ်လားမြတ်စွာဘုရားဟောတယ်နော်ဒီငယ်တော်ကဒီလိုသားတဲ့အကြောင်းဘုရားတော်ကြီးကိုလည်းမကျေဘူးအဲ့လိုလုံးရလို့ဆိုတဲ့အတိမှမရှိတာဆိုတော့အဲ့ဒီလိုအတိရှိအောင်ပဲဒီဝိပါဒေကဘာမှသူတို့ကိုလမ်းကြောင်းမပေးခဲ့ဘူးဒါကိုဆရာကတော့မသိဘူးတိတ်တော်ကပြေတော်ကတည်းကြီးလာတော့မကြီးနေရှိတယ်ညောင်းအိုင်မှာ
ဒါကြီးကိုရေးပြနေတဲ့ကြောင့်ဒါကြီးကိုဆင်းရဲတယ်ဆိုတဲ့အဓိပ္ပာယ်ပေါ့။ဒါကြောင့်ဒါကြီးကိုဘောင်းလုံးချင်းနေတဲ့ဖောက်ပါတဲ့နေနဲ့ချင်းနေဖောက်ပါရဘူးလား။ဟုတ်တယ်။ဒီရဲ့ဘောင်းလုံးဒါကြီးကိုချင်းနေဖောက်ပါတဲ့နေရာမှာအလုံးဆင်းတဲ့နေဖောက်ပါတော့တဲ့နေရာမှာဘာလို့ဒီတရားစံသားတရားပို့ပေါ်ပါတော့တနာတွေတတိယကြီးဖြစ်ပါလား။တော့နာတွေတတိယကဘယ်တရားစံသားရဲ့ပုံမှန်လို့
ဒီကြောင့်လည်းလိုမျိုးကြည့်ပါကြည့်ရတာတတိယကောမှာရှင်းမြင့်ထောက်ပံ့တဲ့နေရာမှာအချက်အလက်မြင့်တဲ့နေရာတတိယပါဒီအကျိုးရည်ကိုခံစားရတယ်။ဆရာပြေတော်ဘုရားတို့တတိယကောမှာအကောင်းဆုံးရှင်းမြင့်တဲ့ထောက်ပံ့နေရာဆိုလို့ရှိရင်
ကိုယ်တည်းတိကကိုယ်တည်းတက်ကိုယ်တည်းကျော်သွားဖို့ကိုပြင်ရတယ်လမ်းကြောင်းပြင်ရတယ်ပြည်ရတဲ့ကိုယ်ကိုပြင်ရပါဗျာတမီးလေးကိုအောင်းမြင်ရလို့ရှိရင်ဘယ်လိုအောင်းလို့နေရဖို့ကြောင်းတမီးလေးလေးကတတ်ပြီးတော့လမ်းကြောင်းပြင်လို့တယ်သူတို့ပြောရရင်တော့ဘာသာရေးကိုစိတ်ဝင်စားတာကျူတာအဖြစ်ပြင်လို့တယ် ကျွန်တော်တကယ်ဒီပါတယ်ကိုနိုင်ကိုကဘာသာရေးကိုသိစိတ်ပေါ်လာလို့ဆိုရင်တမီးလေးကိုအဲ့လိုလုပ်ပြီးနေကြတယ်သိပြီးတော့ရှိမှာမဟုတ်ဘူး။ဒါကြောင့်ဒီလိုကနာအနာကြီးလို့သူရေကိုပေါအောင်လုပ်တဲ့နေရာမှာဒါကစရရလို့စဉ်းစားကြည့်တယ်။ဟုတ်လား။ဒါကစရရတယ်တို့ချိုးတယ်လေဒီလေးကလည်းစရရတယ်ပေါ့။အော်ကလေးတွေကစရတယ်ဆိုတာလည်းမှန်တယ်။ ဘုရားအဲ့ဒီကလေးတွေရဲ့ဤမြန်မာပြည်ကိုနိုင်စားတယ်လေဒီလိုလုပ်တဲ့လေဒီလိုလုပ်ထိုက်တယ်ဆိုတဲ့အပြည့်ဉာဏ်ရှိပါလို့ဒီလိုဝန်လို့ရတယ်ဘုရားဟုတ်ရဲ့လားဒီပါဒီကစင်တော်သားကိုရှိမှာဒီပါဒီကိုနိုင်ကအားသာမှအလွတ်လုပ်တဲ့အလုပ်ဆိုတဲ့အခါကြီးရဲ့ရှိမှာသာသမီကိုခေါ်ရတဲ့အဖို့ပါတော့ဟုတ်လားအဲ့တော့ဒီကဒီပါဒီတဲ့ပုဂ္ဂိုလ်တွေကိုလည်းဒါပြောနေပါလေနော်တတိယဒီချ
si va a vedere la cosa. Poi è buono che io voglio ma pure che con gli elementi del piano, da dire ma gli pesci molto bene. Poi da dire gli pesci a parlare con te, ma se non lo non si ha, lo prima che la luce viene. Come voglio dire un nemico, come vorrei dire un suo, io non più via luce la mia, più lui lo so se ne è. Ora, dai a dare un video, ma come lo vedi niente? Trovo come lui ha giocato, poco vuole come lui ha giocato. Poi la, dai a dare un video, dopo che, guarda io, mi ha aiutato a trovare, ma le marce pure a me, poco per ora, no? Però lei mamma di prima, però lì in cima, te le piove a porta da ma, poi c'è una fa. Poi la, dai a arrivare là. Come vuoi andare io con te via, dammi a fondo lì nel cibo e torna a come lo vuoi, allora se lo dici nella mia radiana del video che ti vuoi non c'è mai un po' di tempo, ora, sì, dai a meno, con te la sala, e con te la tengo un po' da, da qui a meno, si dice lì nel cibo e come lo vuoi, cibo e torna nel mio radiana del video, ora, allora la vado, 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 la ဒီနေ့ရရဲ့ပုံမှန်တကယ်လည်းကိုရှိရတယ်နောက်တစ်နေ့လည်းဒီနေ့လည်းယူလာပြီမရှိရဘူးဟုတ်ရလားအေးဒီတော့ဒီမှာပေါ့ခင်ဗျာတို့နော်ဒီလိုကိုဒီမှာမှာတော့ပဲဒီကျေးဇူးတာအနေနဲ့တော့ရှိရတယ်ဒီပြည်နဲ့ကိန်းတန်းနဲ့ပုံစံကြားရပါလားအေးအဲ့လိုလေးရောက်ရလို့ဒီရနဲ့အညီနော်ဒီရဲ့ဒီနေ့ရရဲ့ပုံမှန်ပြောဆိုဆက်ဆံဟိုဒီမူနေတိုင်းတိုင်းပဲပြောရှိရင်ဒါလည်းဒီမှာလည်းရလို့ပြောလား
တော့တပြီးတော့ပြောနေရတယ်တော့အများကြီးရှိတာပေါ့သို့တော်လည်းဘုရားတို့နောက်ထပ်ပြောနေရမင်္ဂလာလေးတွေကရှိနေသေးတော့ဒီလောက်နဲ့ပဲဘုရားတို့တော့ဒီယူရိယမင်္ဂလာနဲ့ပတ်သက်ပြီးတော့ကြီးပြီးခြင်းပေါ့ဟုတ်လားဒါကြောင့်သာမန်များတို့ရဲ့အပေါ်မှာချင်းရဲ့ထောက်ပံ့ခြင်းဆိုတဲ့မင်္ဂလာလေးရှိဖို့ကြိုးတယ်အဲ့တော့ဒီတော့ဘုရားတို့ဝေရုဖြစ်လာတဲ့ဒီဝါဆိုတာကတော့မရှိလို့မရဘူးဟုတ်လား။သာသမီဆိုတာကတော့လည်းညာတော်ပြင်းစီရတာပဲညာပါတဲ့။အဲ့ဒီသာသမီနဲ့ဒီဝါရဲ့သက်ဆန်ရေးဆိုတာကအရမ်းပါအရေးကြီးတယ်။ဘုရားရေညာမှာသာသမီမိမိကဒီဝါရဲ့မှာနေတဲ့အချိန်လည်းဒီဝါဝိရားရှိကျေရင်ဖို့ပေါ့။ဒီကသာသမီနေရာမှာဆိုရင်သာသမီဝိရားကျေရင်ဖို့ပေါ့။ဟုတ်လားအဲ့တော့ဒီလိုနေရာမှာမိဘရောသားမိရောဝိညာဉ်ကိုကြည်လင်သွားတတ်ပါတဲ့နေရာမှာဟောစဉ်းစားနေရတယ်တော်လေးအခုရှိတယ်ဒါလည်းဈာမနာဝါကိုရှိနေတာပါဘယ်လိုသာဒီနေရာတက်ဆိုတာရှိနေတာဒီလိုတော့ဘာလို့ဘုရားရဲ့ဆရာတော်ကြီးကဘုံမြေဉာဏ်နဲ့ကြည့်တယ်နဲ့ကြည်သားတော်ဖြစ်တယ်စိတ်တွေတော်ဖြစ်တယ်ပေါ့နော်သူရဲ့ကိုယ်တော်ကိုလည်းတရားတော်ကြည့်ပြီးရတယ်ကြီးမားတယ်လို့ဆိုတဲ့အဲ့တော့သူကတော့လည်းကြည့်ပြီးရတယ်အများကြီးရှိတယ်ဒါလေးတို့တနေ့ကျတော့တို့ကဟိုတတိယနေ့အတွင်းကိုတွေ့ရတာတော့ပေါ့ပြီတော့တို့အစားဆန်ရတယ်စားကြတော့ပြရတယ်ပေါ့အဲ့တော့ဒီတဲ့တွေ့ရတာတော့စားပြီလို့ရှိရင်ဒီတိုင်းပဲအတိုင်းရှိရာကိုနေရာဌာနကိုပြန်တယ်ဒါပေမဲ့ဘုရားတော်တဲ့တွေ့ရတာတော့စားပြီနေရာကိုပြန်တယ်သူ့ရဲ့ထုတ်တိမှာ
ကတိပါတော့တိရဏနဲ့ဘုသူချိုးပြီးတော့ကြည့်သွားတယ်ပေါ့အဲဒီလိုကြည့်သွားတာကိုဒီလေးကိုစောင့်နေလေစောင့်ကြတာတရက်မဟုတ်တော့မြင်မြင်တဲ့ခါကျတော့အမှန်ကြီးပါဒီကြည့်ရတာတော့လည်းကြီးတယ်အဲ့ဒါဒီကြည့်ရတဲ့ဘုရားကြီးပဲတယ်ပါလေဘာလဲသိဘူးကြည့်ခဲ့တယ်ဘုရားလူထာသားရတယ်ပေါ့အဲ့ဒါဒီကြည့်ရတဲ့ဘုရားကဘာလို့ ใส่ไปแล้วจะว่าไปที่ใส่ไปดีตัวอะไรใส่ไปดูในเกไรนะโมดีเลยอ่ะแล้วไอ้เกไรเนี่ยปุ๊กหน้านี้โหตัวตั้วไปแล้วจําได้ปุ๊กหน้านี้ดีอยู่ดีแล้วเราคิดได้ตึกดีเลยจําได้อ่ะแล้วก็บอกว่าตัวโตกูซูเลยอันนั้นนี่คิดตัวเลยปุ๊กไอ้ตัวนี้ก็เลยปุ๊กหน้าอ่ะไอ้ตัวนี้ไอ้คิดตัวเนี่ยตึกดีโหไม่อยากมาแล้วค่ะแต่ว่าไปของนี้โหน้าเล็กๆเนี่ยก็ปัดไปแล้วไปของนี้ก็ค่ะ มีแหละมีแหละถ้าเกิดว่าไอ้เจตุรีโหอยู่ไปแล้วได้ชินปงหน้าโหพระนี่ก็ที่เจตุรีเลยนี่แหละนั่นนี่กูคิดต่อแล้วไอ้เจตุรีโหญาติเขาจะเลยจะปงหน้านี้อ่ะโหเจตุรีโหเนี่ยเราดูว่าโดนมาเชื่อรู้สุดแล้วแต่ก็ต้องเอาเสียออกไปเพราะฉะนั้นเราก็ไม่ได้อะไรเลยเราไม่ชนะจริงดีเจตุรีเนี่ยเบ็ดตาเนี่ยอาชีพผู้ชอบดีรู้ชื่อเลยแต่ที่แรกเนี่ยแต่ในตัวเจตุรีโหญาติเนี่ยจริงๆ ပါတယ်လို့ဆိုတော့မောင်းကြီးတာတဲ့မင်းရဲ့ဘိုက်ကစကားတည်းကြီးတွေရဲ့ဘိုက်ကညာပူပြီးအများကြီးရှိသလားဓမ္မပုံမင်းမှာစပရိတ်ကြီးပါတယ်နဲ့မင်းရဲ့အဲ့ဒီနာမှာပေါက်ထားတာနဲ့ရှိသလားဟုတ်လားဓမ္မပုံမင်းနဲ့ကလည်းကျန်လို့လားဘာကြောင့်မင်းကမိုက်တဲ့ခေတ်ကလူတွေကဒီဝညာကြီးနဲ့တည်းတည်းသွားလို့အဲ့ဒီလိုမင်းရဲ့ကလေးများလားသူ့မှာစပရိတ်ပေါက်ထားတာလည်းမရှိသေးကြ ตัวนั้นเนี่ยเนี่ยดูแล้วไม่เข้าใจครับบางทีตัวจะเป็นอะไรโหญาณิสิตัวอะไรตัวนั้นตัวมันเดินมาที่ตรงเนี้ยใช่ป่ะเอ๊ะไอ้ตรงนี้ตรงเนี้ยก็ว่าแล้วตัวนั้นนัมเบอร์1ชื่อเลขโหเลยชายาเองนะนัมเบอร์2พี่น้องโหเลยชายาเองนะนัมเบอร์3ชื่อโหเลยตัวยาเองตัวตรงเนี้ยตรงเนี้ยไอ้ตัวนี้เนี่ยก็เลยเอาโหญาณิอ่ะเอานะเลยกูไม่ได้นี่กูแต่ว่าโหญาณิเอาเยอะกว่า เมื่อเราได้เห็นจีราชิบาเนี่ยช่วยได้ชะยะเลยนะเราก็บอกแล้วช่วยเอาเป็ดเลยนะเราก็บอกแล้วชีวิตเป็ดเลยนะเราก็บอกแล้วรู้ไม่รู้มากูนานี้ช่วยได้ชะเลยนะงาบาทุกเนี่ยได้ตามเนี่ยนี้เลยชีเลยเอ้อนี่กูมีผู้เปลี่ยนมาชีไปแล้วตัวอาตุยาเนี่ยตัวนี้กูมาช่วยอ่ะเว้ยสุดาเอ้อนี่ชิมมาก็เปลี่ยนไปช่วยมาต้องจบมาผิดเลยเลยแกน่ะช่วยได้ชะมาได้ ตอนนี้เราจะมาเรียนรู้ชีวิตสุดที่เห็นเนาะสมาธิเย็นเฉยๆเข้าล่ะเจ้าหนี้ก็ได้ได้ตัวเย็นๆเนาะอย่างนั้นช่วยตัวนี้มาเรียนเนาะเราเนี่ยเราไม่อยู่อาเย็นนี่ก็ไม่รู้ว่าจะเป็นยังไงเลยอยู่ที่อ่ะอยู่ที่ทําอะไรก็เลยโดนเนี่ยชื่อโดนเรียกอะไรก็ไม่รู้หรอกโหล่ะโดนเลยไปตัวอยู่ชื่ออะไรเลยอ่ะครับเฮ้ยอ่ะโหเนี่ยโหมีเรื่องอะไรมีอะไรบ้างนะนี่มา เนี่ยสอบเรียนเข้าหาชื่อเนี่ยเพราะฉะนั้นเนี่ยสอบเรียนก็จะรู้จักเลยรู้เรียนรู้จักเรียนเอาตัวสนาดิสอบเรียนให้ชื่อเลยไอ้นี่มาสอบเรียนสนาดิคงมาต้องชื่อมาได้ครับเนี่ยสอบเรียนก็มีเรื่องวัตถุนิยมรู้จักเรียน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 รู้จักเร
ที่อันนั้นก็ไม่ได้ที่ไหนก็ไม่ได้ที่ที่ใดก็ไม่ได้ที่โรงเรียนก็เช่นนี้แหละทุกปีเลยเช่นนี้เลยผมมาที่โรงเรียนเต็มที่เลยที่ที่โรงเรียนก็เยอะที่ไม่ใช่โรงเรียนก็ว่าเนาะแต่ว่าที่ที่ใดก็เช่นเดียวกันเดี๋ยวเราจะได้เรียนพวกนั้นก็จะได้ทราบเรื่องที่ไหนก็ได้ที่ไหนไม่ใช่หรอกแต่ถ้าพูดอย่างนั้นก็ไม่ได้เรียนเดี๋ยวเราไม่เอาละคนที่ทำได้ที่สุดที่ไหนที่เรียนโอ้เรียนไปแล้วโดยที่มาเจอเราที่ไหนไม่เรียนก็จะเรียน โอ้เรียนไปแล้วโดยที่มาเจอเราที่ไหนไม่เรียนก็จะเรียนแต่ข้าวเจ้าเนี่ยสิ่งเดียวมาช่วยเราเลยตัวบาลูนี่ตัวน้าไปเนี่ยไม่ได้สิ่งที่ดีน้าที่เนี่ยไม่ได้การงานสิ่งเดียวตัวนาฬิกาเลยแต่ตัวเราเนี่ยเป็นคนที่มาเรียนตัวเจ้ามาเรียนสิ่งเอ้ยเรียนคนเราตัวเราตัวไม่ได้สิ่งเดียวตัวนาฬิกาเลยเพราะฉะนั้นไม่ได้ความรู้มาตัวตัวเราจะได้ตัวนี้ไงจะได้ เพราะฉะนั้นเราไม่ได้ว่าตัวตัวเราจะได้ตัวนี้ไงจะได้
ဆရာမေးတော့ဘာလို့ဘောရတော့မေးတာလို့ဆက်တော့မှာမဟုတ်ဘူးခွင့်ရလားခွင့်ဒီမှာလည်းဘယ်လိုပြောလဲကျွေးရေးဆိုအတော်ဆုံးသုံးတာလေဟုတ်လားဒီပြည့်ပြည့်ချတယ်တဲ့ဟုတ်လားတောင်းပြီးတော့ကျေးမောင်းဆက်တယ်ဆိုတာကတော့နာမှာမျက်စိမမြင်နဲ့ပြီးရင်နားကကိုရှိနေတယ်အဲ့ဒါလည်းဒီမှာအပေါ်မှာတကယ်မိသားစုရာစေတနာတွေရာကျေးဇူးတရားတွေမာစတွေရာပြေးမွေးနေတာအဲ့ဒါကတည်နေတယ်ပြေးအောင်ကိုပြန်ပြီးတော့ဆက်တာပါတဲ့ဆရာပြေးတော့ဘာလို့လဲဒီနေ့ကိုယူရတဲ့ဆိုတော့ပြေးအောင်ကတော့ဆက်ရပါတယ်ဟုတ်ရဲ့လားအဲ့ဒီဆိုရင်ရှိတော့တယ်ပြည့်ပြီးတော့ပြောတာတော့ဒီနေ့ပေါင်းချင်းတို့ဒီမှာလေးဒီနေ့ပတ်သက်ပြီးတော့တခါတလေတရားတို့အနေနဲ့ဟောကြားအောင်ပေါ်ဟောတာလည်းရှိရောရှိပါတယ်အဲ့ဒီလိုမျိုးတော့မဆိုနိုင်ဘူးဒီဘက်နဲ့ပတ်သက်ပြီးတော့ပြောကြရအောင်ဒီတော့ကအလုံးကျေပြတာကိုဟုတ်ရလားဒီအခုဒီမှာဘုရားသခင်ကပြောတယ်ကျွေးတဲ့ရှာတယ်ပြင်းအောင်ဆက်တယ်နောက်ပြီးတော့လည်းရှင်ဦးကိုလည်းပြောရတယ်ရှင်ဦးမြတ်ကဆိုတာကတော့တခြားတခြားတော့မချတယ်မပွေနိုင်ရဲ့ဘဒုပိတာဖြစ်နေတဲ့ကျေနာကိုရရှိတယ်အဲ့ဒါဒီလိုလည်းမသိဘူးရှင်းနိုင်ဘူးတမန်ကြီးကဒုက္ခရောက်ရဲ့ဒိဋ္ဌတော်ကိုမသိဘူးရှင်းနိုင်ဘူးဒါကြောင့်လို့မရသောမှာတက်တည်ကိုအားမုန်းပြီးတော့သူတို့ကိုလည်းငါမပြည့်စုံရတဲ့စောင့်ကြရတယ်။အဲ့ဒါအတချိန်မှာကိုပြန်ပြီးတော့မရစင်လာပြုတ်ပြီးမှဖြစ်တယ်ဆိုတော့ဇာရှိမှုပြုတ်လာတဲ့သူတို့ရဲ့ဆိုတဲ့အရေးကိုဘုရားကပြောရတာပါ။ဒါကြောင့်ဒီတော့ဘုရားကတော့ဒီမှာလူရဲ့လို့ဖြစ်လာလို့ရှိရင်ဒီလိုမကြီးဆုံးရတာလည်းမဖြစ်ဘူးလို့ပြောရပါမယ်။ဒီရဲ့လို့ဒီလေးရှိရပါပဲ။လို့ဆိုတာတော့လူတွေကဟုတ်တာ။ဒီတဲ့လူမကြီးတွေကပါလို့ကျွေးရရှာရမယ်။ဒီမှာဆက်ရမယ်ချွေကိုပြုတ်ရတယ်ခုမိသားစုနေတဲ့ရဲ့ဘောင်ကိုလည်းကျောအောင်ပြည့်ဖို့တွေ့နော်ဟုတ်အဲဒီရဲ့ဘောင်ကအကောင်းဆုံးစီရင်ဖော်ပြနိုင်လို့ပြောတယ်ဒီမှာရဲ့ဘောင်ကအကောင်းဆုံးပြန်လဲပြည့်တော့ပြန်နိုင်ဖို့ပြောတယ်ဒီရင်လည်းတော့ဘောင်ရဲ့တော့ဒီရဲ့ဘောင်ကတတ်နိုင်ကြပြချင်းညာကိုတောက်တဲ့ညာကိုအူကြီးပေးရဖို့လိုလားပြောတယ်တရားမေးတော့တော့မာဒမီလူဥပဒနာပုဒ္ဒဘာသာသင်္ကေဟောဒီဘာရဲ့အသီးရဲ့ဆက်ဆံရေးကျိုးတရားကဒီအကောင်းဆုံးအနေနဲ့ပြောဆက်ဆံနိုင်တယ်လို့ရှိရင်မေဂလာတရားနဲ့ပြည့်စုံတယ်လို့ဆိုရတယ်ပေါ့ဟုတ်ရဲ့လားဒီအလုံးလေးကိုမေဂလာတရား၄ပါးဆိုလည်းဟုတ်တယ်၃ပါးဆိုလည်းဟုတ်တယ်၁ပါးဆိုလည်းဟုတ်တယ်ဟုတ်လားဆိုတော့မေဂလာတွဲလို့ကတော့အပြည့်ပြတာပေါ့နော်ဒီအလုံးလေးကိုတောင်းဆုံးဒီနေ့ညမတရိယာကမေဂလာပါလို့ညာခန္ဓာကုလာစကြမန္တာဟုတ်တာလေးကနားလည်အောင်ပြောလို့တတော်တော်ပဲသာနာကုလာစကြမန္တာရှုပ်ပြီးမှုဉာဏ်တတ်ရှင်းတဲ့အလို့ကိုလုပ်ရမယ်တော့ဒီမှာဘလို့ဆိုတာတော့တော်စီရင်ကိုလုပ်နေကြတာပါလုပ်လို့ဖြစ်ရင်ဘလို့လုပ်ဖြစ်ဖြစ်ဆိုလုပ်နေတယ်လို့တိတိဖြစ်ဖြစ်တိတိဖြစ်ဖြစ်အလို့တွေကတော့လုပ်ရပြတာဖြစ်နေတာအမှန်ပဲကောင်းတဲ့လူဖြစ်ခြင်းနဲ့ဆိုတဲ့လူဖြစ်ခြင်းနဲ့ကောင်းတဲ့လူဖြစ်ခြင်းနဲ့ဆိုတဲ့လူဖြစ်ခြင်းနဲ့သာသနာ့ကိုဝတ်ချပြီးတော့လုပ်နေကြပါပဲ။သံဃာရာကုနဲ့လုပ်တာရှိတယ်၊ဝေဒီကကုနဲ့လုပ်တာရှိတယ်၊မနောကကုနဲ့လုပ်နေတာရှိတယ်။အဲဒီလုပ်နေတဲ့ညာအလုပ်တွေကရှုပ်ပြီးမှုပြန်တတ်ရှင်းဖို့တို့ရဲ့အလုပ်ကိုမရှုပ်လာနော်။ကာယကမှုလုပ်ရဆိုရင်လည်းအလုပ်ကိုရှင်းရှင်းလင်းလင်းလုပ်ရဖို့တို့ရဲ့ဝေဒီကမှုတရားကိုကြိုးပြီးဆိုရင်လည်းရှင်းရှင်းလင်းလင်းကြိုးရဖို့တို့ရဲ့အတွေ့အကြုံတွေ့ပြီးဆိုရင်လည်းရှင်းရှင်းလင်းလင်းပြောလို့ရတယ်ဟာတွေ့ရရှုပ်တယ်အကျိုးတွေရရှုပ်တယ်အလုပ်တွေရရှုပ်တယ်ဆိုလို့ရှိရင်တော့အဲ့ဒီပုဂ္ဂိုလ်ကငါမရှိဘူး။ဒီနေ့ပါဦးတို့အလုပ်ပါတတ်ရှင်းတယ်ရှုပ်ပြီးကိုကျင်းတယ်ဆိုတာဘာလို့ပြောတာလဲဆိုလို့ရှိရင်တဲ့သူကဒါကတော့တည်တယ်မို့ဒီနေ့ပါအများကြီးသိတယ်ဆိုရင်ကနော်တစ်ချိန်နဲ့တွဲရဘူးအချိန်နဲ့သူလုပ်ရတယ်အလုပ်ကိုရှင်းနေတယ်ဆိုလို့ရှိရင်ဒါအချိန်တွဲပြီးတော့လုပ်နေတဲ့အချိန်မှာဘယ်လိုဖြစ်နေလို့ရှိရင်ဒါအလုပ်ကိုရှုပ်ပြီးနေရတယ်ကျေရပါတယ်တကယ်မှလိုရတဲ့လူကိုနေတဲ့ချိန်မှာလိုရတယ်အဲ့လိုနေတဲ့ချိန်မှာလိုရတဲ့လူကမလိုရတော့ဘူးကိုယ်ကမပြီးရုပ်သာမပြီးရင်ဟာတခါလေအချိန်ကြီးမပြီးရဲ့ဆိုတော့အလုပ်တွေကရှုပ်ဖို့ရောဒီနေ့လိုရတဲ့လူကိုဒီနေ့လိုမျိုးနောက်နေ့မှလိုမယ်ဆိုတော့နောက်နေ့လိုရတဲ့အလုပ်တွေဒီနေ့လိုရတဲ့အလုပ်တွေကအကုန်ရှုပ်ပြီးတော့အကုန်လုံးမပြီးမပြင်းဖြစ်ပြီးတော့အလုပ်တွေရှုပ်ဖို့ရောဟောဒါကြောင့်အလုပ်ကိုလည်းရှုပ်ဖို့လိုရှိရင်အချိန်ကြီးလိုဖို့လိုတယ်အချိန်မစိုးရဘူးအဲဒီကအချိန်မစိုးရဘူးဆိုတဲ့နေရာမှာလည်းစကားတွေကအများကြီးဘေးကိုအရင်ကိုတိုးနေတာရှိရမပြင်းရဘူးလုံလောက်ရှိရတယ်ဒီဒီနေပေါင်းချင်းကိုသောက်တဲ့လူကပြောတာလို့ဆိုတော့ဟောတင့်တင့်တယောက်ပါလုပ်နေရတယ်နော်
Then the other two day Yama. Pulling in a beautiful young over there. Pulling in a man and the dog over there. A look over the Papa said there. No, take a deal of our way, take a deal of our way, look at the way. Putting in our way, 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 putting แต่ที่อ่ะโดนเลยเนี่ยมาเลยทําไม่ได้อ่ะกูลงมาไม่ได้ชื่ออะไรโอเคทีนี้พี่ก็ไม่มีอลุโกแล้วเนี่ยชื่อเนี่ยอลุโกทีนี้มาอลุโกชื่อเนี่ยอลุโกเนี่ยชื่อแล้วโยมเนี่ยอลุโกเนี่ยมาเลยโหถ้าอย่างนี้เนี่ยอลุโกถ้าเราไม่ได้เลยนะชื่อเต็มหมดชื่อออกหมดเลยโหถ้าอย่างนี้เอาแค่โหโดนเลยเลยที่มาโดนได้ทุกชื่อก็ได้สุดาดีหมดเลยพูดจาดีหมดเยอะเยอะ แล้วเราเรียนอะไรกันอะไรว่าผู้เรียนอะไรก็ได้ใช่ป่ะแล้วเราเรียนว่าผู้เรียนของเราผมเนี่ยสอนอะไรได้บ้างนะผู้เรียนเราเต็มเลยเนี่ยต้องดีกว่าไม่ต้องมีอย่างที่อะไรแล้วอย่างที่เนี่ยรู้ว่าที่มาอย่างที่เราต้องการจะมีผู้เรียนเนี่ยเต็มหมดเลยจะเชื่อในประเทศอยู่ให้เราเรียนอะไรอย่างนี้เนี่ยสอนอะไรดีกว่าต้องการเต็มอยู่ดีหรอเด็กคนนั้นเรียนอะไรก็ได้ใช่ไหมบ้าง เจ้าอาวุธยังไม่สุดที่หรอกยังอะไรโตโตไปดีหรอกเดี๋ยวเราจะดูแลเดี๋ยวเราจะเจ้าเมื่อไหร่ที่เราจะมาเราจะได้ใจความดีหรือยังไม่เห็นนะอาวุธอะไรมาเราไม่มาดีเลยสุดที่หรอกตัวเราไม่รู้อะไรเลยหรือเปล่าเจ้าไปหรอกได้หรือเปล่าแล้วเราจะพูดยังไงดีวันไหนเราเชื่อใจเราอยู่ยังหวังว่าพี่เราจะพูดยังไงดีนะหมายถึงดีเลยสุดที่หรอกแล้วเราจะดู ว่าถ้าเป็นเรื่องที่เราเรียนกันแล้วสรุปว่าทุกอย่างของเรื่องที่เรียนเรามาเรียนที่เราไม่ได้ดูว่าเราดูเราเรื่องนี้เราต้องมาเรียนเราต้องรู้ทุกอย่างที่เราเรียนเราต้องมีอย่างเราต้องรู้ว่าเราเรียนเราจะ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 
ဒီကနေ့ကျတော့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 ဒီ
ကိုယ်ကြီးကပေါက်လာတယ်အဲ့ဒါလည်းဘာလို့လဲဆိုတော့အရှင်ရာကြီးကိုမြင်ရတယ်တက်ခဲ့ရနေတယ်ကျောင်းရဲ့ရောင်းတာမှာမတက်ချက်ပြီလို့ပြန်လာလို့ဒါပေမဲ့သူကြီးကလူဘုံတဲ့အတွက်ပါပါဖြစ်တော်ဆိုတော့အဲ့ဒီမတက်ရနေတယ်မိုက်ပြီးတော့အဲ့ဒီကျောင်းပေါ်မှာအောက်ကိုထွက်ချတော့တယ်အဲ့ဒီမှာသူပေါင်ကျိုးသွားတယ်ဟုတ်ပေါင်ကျိုးတဲ့အခါကျတော့ဒီကြားရဲ့သူနေနေတဲ့ကြားရဲ့ဆိုတ
ရတယ်ဘာမှပြင်မှာပြင်လို့ဒီလိုရောင်းနေဆိုတော့အဲ့ဒီမှာသူ့ကိုဝိုင်းပြီးတော့သူ့ကိုကြားရတယ်ပေါ့အဲ့ဒီလိုနဲ့ကလေးချင်းတဲ့ခါကျတော့မြတ်စွာဘုရားကအဲ့ဒီရဟန်းတော်တွေကိုမေးစကားတို့မနေရောမှာသင်တို့တော့မနေမလဲပြန်တော့မယ်လို့ဘာဘုရားကိုဆော့တော်တာလားအခုတော့လို့သင်ခံသေးတာတော့ဒီလိုမေးရတာကဒီလိုကြီးကြောင်းတဲ့ဗျာဒီလိုရတဲ့ဒီရားကကျန်ကတရားတော်မှယူသားအထုတ်ခြင်းနဲ့ကျောင်းပေါ်မှာလိမ့်ချပြီးတော့ပေါင်းကျိုးသွားတယ်ဗျာဒါကပြည့်စုံနေရတယ်။အဲဒီမှာလည်းတော်ပြေတာရဟန်းတော်တွေကိုပေါ်ပြီးတော့ဗာအမိကြီးဟန်ဆိုတော့ရဟန်းတော်တဲ့ဒီရားကတော့သင်တို့ရဲ့ကောင်းလာရတဲ့ခီးကိုအခုကလည်းအခုကြောင့်နောက်ချက်ဖြစ်တာကိုရှင်းတော့လည်းနောက်ချက်ဖြစ်ဖို့လာတယ်ဆိုပြီးတော့ဒီလိုရတ်တော်တွေကိုပေါ်တယ်မြတ်စွာဘုရား။အဲဒီရတ်တော်တွေကိုဦးနေကအေးကပြောနေတာပါ။ဘယ်လိုမျိုးလေးပြောနေတာပါအေးကနော်။
ဲဒီလိုရိလက်တော်ပါဘုရားရဲ့ဘုရားတော်ကြီးကဒီလာမတော်ပါဆရာကြီးတယောက်ဖြစ်နေတယ်။ဆရာကြီးကတော့လည်းလူနဲ့တွေ့ရတာပေါ့လေ။အဲ့ဒါတနည်းတော့တပည့်တွေကမာရရတော်ရှိနေတယ်။အဲ့ဒါဆရာကြီးကဘာဖြစ်လို့ဆိုတော့တပည့်တို့ဒီနေ့တို့ဒီမှာသူနဲ့တော့နေစေတရားတို့စီရ။ခြင်းမရှိတဲ့တရားမလို့ပြန်သွားပြီးတော့ပြေးကြတယ်။ဆင်းလို့နိုင်တယ်။တစ်ချက်လည်းတို့လိုက်တယ်မနေ့ကမနေ့မှာမင်းတို့ဘိုးဒီနဲ့ပြည်သူတရားတော်ဝိရိယရောတရားတော်အဲ့လိုသွားပြီးတော့ဘယ်နဲ့စားရလဲ၊ဘယ်လာလဲစားရလဲပေါ့ဟုတ်လားအဲ့ဒီမှာလည်းဘယ်လာအခုရှိတယ်အဲ့ဒီလိုလည်းလည်းကိုစတော့သွားရတယ်ဒါကြောင့်ဒီနေ့ကျွန်တော်နဲ့ကိုပြီးတော့လည်းပြန်စောစောကြောင်းပါလို့ဇာတ်ကိုထိုင်ပြီးတော့စောစောဇာတ်ကိုတောက်ပြီးတော့ဒီကူလည်းလည်းတည်သွားလို့ရအောင်သွားချာဆိုပြီးဆရာကြီးကပါတာပေါ့အဲ့လိုလည်းဒီနေ့ကျွန်တော်တော့ပါပဲဆရာကြီးနဲ့လည်းတော့တော့ကျောင်းလေးကိုသွားပြီးတော့ဆင်းသွားပြေးကြအဲ့ဒီလေကတော့အဲ့ဒီကျောင်းသားတွေကတော့တော်တော်ကပုံပြိုးတွေကဖြစ်လာတဲ့ကျောင်းသားပါပဲ။သူကအပြင်းထက်ခံပေါ်အရာရာကိုအချိန်ဆွဲတဲ့လက်ခံပါလာတယ်။အခုလိုရတဲ့လူကိုအခုလိုလိုက်ဆိုသူ့ပါတယ်ဝင်လေးရဲ့သဘောပေါ့။နေရှိရဲ့ရှိဆိုတဲ့သဘောမျိုးပေါ့ဟုတ်လား။အဲ့ဒီကဘာဝါလေးအဲ့ဒီဝါနာလေးပြန်ပါပါလေဆိုရတယ်။အဲ့ဒါကလေတို့တွေရောက်ပြီဆိုတော့ဒီနေ့ဒီကျောင်းသားတွေကတော့ပြင်ရအောင်ဆိုပြီးတော့အင်းကျိုးကြပြီးတော့ရှားရခွေရချိုးရပြေးရပေါ့လေ။သူကတော့ဒီတော်လေးကိုရောက်ပြီဆိုရင်ဆောက်ကြည့်။ဆောက်ကြည့်တော့ဘာဖြစ်လို့ဆိုတော့ရေသဖန်းနေရင်တွေ့တယ်။ဖြစ်ချင်တာလေရေသဖန်းနေရင်ကအရွယ်ကြီးကတွေ့နေတော့ရေသဖန်းနေဆိုတာအရွယ်ကြီးနေလို့ရှိရင်ချင်းရောက်ပြီလေအတန်းတို့တွေ။ဟုတ်လားအဲ့ဒါသူကဓာကြီးကိုချင်းရောက်ပြီလို့ထင်တယ်။ပြန်ပါလို့ဆိုတော့အဲ့ဒီဒီဘာဖြစ်ကြီးကိုပဲအောက်ခုပြီးတော့သူ့ပါလာတဲ့အစိုးရပြန်ပြီးတော့အဲ့ဒီပေါ့ဒီနေ့ဒီနေ့ဘာမှခွင့်ရရတယ်ဒီပြည်သားတွေကပါဒီပြည်ကြီးပေါ်တဲ့ဒီကတိုင်းတော့ပြေချုပ်ပြီးရတာပါတာလိုက်သွားနေရတယ်ပေါ့အဲ့လိုလည်းသူကပြင်းတာပေါ့ဒီအခြေခံဟုတ်လားအဲ့ဒါလည်းအဲ့ဒီတွေကိုအောက်ခုပြီးတော့အေးလိုက်ခဏလေးနဲ့အေးပေါ်ပါပဲအဲ့ဒါလည်းတကယ်ကြီးတွေကသိနေရတာပြီးတော့အကုန်လုံးညီကြီးတွေပြပြီးတော့ပို့ပြီးတော့ကျန်လာကြအဲ့ဘလိုပါလိမ့်မယ်။တကယ်ကြီးကသူ့ကိုရှောင်းနေတာမျိုးပို့ပါပေါ့။အဲ့ဒါကျင်ထားပေါ့။အဲ့ဒီတော့သူကလည်းညှိစားကြ။အာလုံးတို့ကလည်းကျန်ပုံပြီးသူ့မှာတက်လာလို့ပြောပါမယ်ကွေ။စောစောကတည်းကလေးကြလို့စောစောလုပ်ပါတာပေါ့။ဒါကမပြေလည်မှုတွေကစားတယ်။ဒါပေမဲ့သူကစဉ်းစားတာကလည်းကြီးကတယောက်တည်းကြီးဆိုတော့အញ្ញနဲ့လည်းပို့လေ။ဒီအဲ့ဒါလည်းအပင်ကြီးပေါ်တက်သေးတယ်။အဲ့ဒီအတိုင်းကိုပြောတယ်။ဒါပေမဲ့သူညှိုးနေတာလည်းအတိုင်းကအစားတွေမဟုတ်ဘူးလည်းဖြစ်အဆိုးရဖြစ်အဲ့ဒီလူကြီးရဲ့ရှိုးလို့ကမရဘူး။အလုံးသေးရင်းနေတယ်။အဲ့ဒါနဲ့ဒီရောက်တာအတန်းချိုးရတော့ဒီအောင်ပြေးချပြင်းလို့ရရင်ပြန်ကြည့်ကြတာတော့ဘာဖြစ်လို့ဆိုတော့အဲ့ဒီဒီသံသားကိုကျိုးရင်းနေအခက်မတဲ့တော့ချိုးလိုက်တဲ့အခါကလူကြီးရဲ့ရှိုးပြီးတော့အခိုင်းကသူ့ရဲ့မျက်လုံးကိုထိုးပြီးသွားတယ်။အဲ့ဒါမျက်လုံးနဲ့ကပေါက်သွားတယ်။သူ့ရဲ့ဘာလဲပေါ့လား။အဲ့ဒီမှာသူအနှံ့မှချင်းနေပေါ့။အဲ့ဒါနဲ့လက်ထက်နဲ့မျက်လုံးကိုပိတ်ပြီးတော့ပြင်ပေါ်ကဖျက်ရတဲ့ချင်းကျေပြီးရတော့ဖြစ်အဆူလေးအချောက်ပေါ်တော့တရိပ်ရင်းအဆူလေးကိုမစိုးရတော့ကြည့်ပြီးတော့နောက်ပါလေမြန်မြန်ကြီးတယ်တရိပ်ရင်းကကြည့်ရတော့ပြီဟောလုံးနဲ့လုံးနဲ့တဲ့အချိန်မှာလုံးပေါ်လာတော့အကုန်လုံးကရှုပ်သွေးကုန်ပြီမျက်စိကလည်းပြည့်နေတော့ဒီရှင်းဆက်ပြီးတော့နားတော်ပြီးဘာလို့ရှုပ်သွေးကုန်လဲဆိုတော့မမီဘူးတော့လေကိုယ်တွေကကြည့်ရတော့ဒီအိမ်ရောက်တော့ဒီနေ့ဒီကိုတော့ကြည့်ပြီးရထားတာအဲ့ဒီကျတော့သူကရောက်တော့နောက်ဆုံးမှာကျောင်းတော်ကပြောတော့သူ့ရဲ့ထဲအဆိုကြီးကိုကြဖြည်ပြီးတော့သူ့ရဲ့ထဲအဆိုကိုအပေါ်ထဲမှာနေတင်လိုက်။ဘယ်နဲ့လဲတာလဲဆိုတော့ဆက်ပြီးတော့မယ်ဆိုတော့ညာဘက်ကလည်းပြောညာဘက်ကရှိ။ဘာလို့ညာဘက်ကမရှိရဆိုတော့ကျွန်မကတော့သုံးရထားတယ်။ဒါပေမဲ့ကျွန်မကညာဘက်ကလည်းဆိုပြီးတော့မိခွေးကိုဒီနည်းကိုလာပြီးတော့အပေါ်ထဲမှာတွေ့ရတဲ့အချင်းကိုလည်းကျွန်မကလည်းရှင်းချသွား။ရှင်းချတော့ထဲကအကြောင်းကိုအဆိုကြီးဆိုတော့မိခွေးကိုမနေ့လင်းလာတဲ့တော်ဒီကမွေးတော့မရဘူးကျွန်မကလည်းတတ်ထိုင်နေတယ်ပြောပါဟုတ်လားအဲ့တော့ဒီလိုခိုင်းတော့တော့ရာလို့တော့လေပြောရာလို့ပါမရှိမရှိတဲ့အခါကျတော့ဒီအငယ်ဒီကျောင်းသားတွေကရှားဖို့ဆုံးတော့တော့လို့မကြမြင်ရတဲ့အခါကျတော့ပြန်လေးကဟေးမင်းတို့ကတော်တော်တော်တော့မပြောတာကဘာကြောင့်လဲတော့ကြားရတာဆိုတော့တချို့ကြားဖို့ရှင်းပြရရာလို့မရှိဘူးဘာကြောင့်မရှိတော့ခြင်းအဆုံကိုမိမွေးပြီးလို့ဒီနည်းတော့ဗေဒရတော့ပေါ်ပေါ်မြင်တဲ့ပုံလေးရှိတယ်။ဟောအဲ့ဒါပေါ်လာတယ်နော်။အဲ့ဒါလည်းအဲ့ဒီကိုပေါ်ပေါ်ဆိုတော့ဒီလိုတစ်ခါပါပြည့်နေတယ်။ကျန်နေတယ်။အဲ့ဒီပါဘုရားတော်ကအေးတဲ့အရင်လုပ်ရတဲ့အတွက်ကိုနောက်မှလုပ်တယ်ဆိုလို့ရှိရင်တော့ဟုတ်လား။၆တရားဝင်တဲ့ပြက်ကိုနင်းချလိုက်လို့အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝပြတ်သွားနေတယ်တဲ့။
ဘောပစ္စည်းတော်နေနေဆိုတော့ကြောင့်ဒီတော့ကျွန်တော်တို့ဒါအမှန်ဆန်းတဲ့အကောင်းပါပဲလောကီကျောင်းအကြည့်ပဲဆိုရင်လည်းအလောတုံးတဲ့ပေါ့နောက်တော့ဒါကျောင်းအကြည့်ပဲဆိုရင်လည်းအလောမတန်ဖို့ရှိပါတယ်ဒီအကောင်းများလေးကဒါကတော့ဒီလိုဆိုဘုရားရဲ့တော်တာနာနဲ့တွေ့ရမှာပါလုံနေလုံနေရဲ့အလုပ်မှာဘာလို့လို့နေရင်ဘယ်အလုပ်ဒီအလုပ်နဲ့လုံအလုပ်နဲ့ဆုံးအလုပ်ဖြစ်တယ်လေအလုပ်နဲ့ဆုံးအလုပ်ဖြစ်တယ်လို့နေရင်တံခိုးအကြည့်တော့လို့ဒီအလုံးနဲ့တော့အလုံးထိုင်ဆုံးအလုံးလို့ရှိရမှာနော်။ဒါနဲ့ဘယ်လိုပါတံခိုးရှိတော့အလုံးလဲလို့မေးနေဆိုရင်တော့သတိဌာန်ဘာဝနာကိုပွားများတဲ့လူကတံခိုးရှိတော့အလုံးပါပဲနေတာတော့။ဒါပေမဲ့ဒီဘာဝကိုပွားများတဲ့လူကတံခိုးရှိတော့အလုံးပါပဲလို့ပြောနေတော့လား။ပြောနေတော့။ဘာကြောင့်တံခိုးကြည့်တော့အလုံးကြည့်ရတော့တော့အချမ်းသာဆုံးတော့နေပါကိုမျက်ပေါက်ပြည့်နေတာလေး။အစီရင်တော့တော့ဒီလိုဒီလိုဆိုတော့နေတာလေး။ဒါကြောင့်ကိုယ့်ရဲ့အမြင်ကြီးမားရင်ကြီးမားတော့ပြည့်ပြည့်နဲ့ပြည့်ပြန်လာကိုလို့ရတဲ့အလုပ်တွေကလည်းအမျိုးမျိုးကိုပြောင်းသွားနိုင်လို့လားပြောင်းနိုင်တော့အလုပ်တွေကတော့မျိုးလိုရှိတာပေါ့နော်ဒါပေမဲ့ဒီအလုပ်တွေလို့ကိုယ်လုပ်ပြီးတော့ဘယ်လိုအလုပ်ရဲ့အကျိုးလဲကိုယ်ဘယ်လိုရမလဲဆိုတာကကိုယ့်ရဲ့ဉာဏ်ပညာကိုယ့်ရဲ့ချုပ်ချက်ချက်ဒါတွေပေါ်မှာမမတည်ဘူးလားဒီဒါတော့ကျတော့နည်းနည်းလေးညင့်ပြီးတော့ဝေဖန်ကြည့်တာပေါ့ဒီနေရာမှာဦးကျတော့အနာပုလာစသံမန္တာဆိုတာပါအဲ့ဒါရှုပ်ပြီးသွားနေတဲ့အလုပ်မျိုးကိုမလုပ်ရဘူး။အလုပ်ကိုရှင်းရှင်းလင်းလင်းလုပ်ဖို့လိုတယ်။အလုပ်ကိုရှင်းရှင်းလင်းလင်းလုပ်ဖို့ဆိုရင်လည်းအခုပြောခဲ့ပြီ။အချိန်မှန်မှန်လုပ်ဖို့လိုတယ်။တက်တော်အောင်လုပ်ဖို့လိုတယ်။မပြင်းဖို့လိုတယ်။ဝိရိယရှိဖို့လိုတယ်။အလုပ်ကိုမပြည့်စုံနေဖို့လိုတယ်။အလုပ်ကြီးပဲတိုင်းဆိုင်ရာတွေပြီးတော့ပြောလို့နားလည်လို့လည်းပြောနေတော့ဒီအလုပ်ကိုအလုပ်မရှိအောင်လုပ်နိုင်မှစီးပွားဥစ္စာတို့ကတိုးတက်နိုင်တယ်။ရှိဝဥဒ္ဒါဆိုတာပြောတဲ့မှာလည်းဘဝဆိုတာဒီကမှာလို့ပြင်လို့အစဉ်ကြီးနေလို့ရတယ်တရားဟောတာကြားလို့ကျန်နေကြာဖို့ပို့ပြီးတော့အပ္ပတာနေပေါ့ဟုတ်ရတာဒါကြောင့်အဲ့လိုလောကီအကျိုးကြီးတို့ဒုက္ခတရားအကျိုးကြီးတို့ပြစ္ဆုတ်ပါတရားမပြတော့အကျိုးကြီးတွေကိုဖြစ်စေတဲ့အတွက်ကြောင့်ဒီအနာကုသစကမ္မတာဒီလိုကိုရှင်းအောင်လုပ်ခြင်းတွေလည်းမင်္ဂလာတရားဖြစ်ရတယ်ဒါကြောင့်ဒီတော့ပြောရလို့မင်္ဂလာတရားတွေလည်းပါတော့တာသုံးပါးလိုလည်းပြောလို့ရတယ်၄ပါးလိုလည်းပြောလို့ရတယ်၅ပါးလိုလည်းပြောလို့ရတာဟုတ်ရလားဒီဒါပေမဲ့၃နဲ့၈ပြာမင်္ဂလာလို့ပြောမယ်ဆိုရင်တော့၄ပါးစီရာနေပြီပေါ့နော်ဒီမာတုဥပဒ္ဒနာဒီတုဥပဒ္ဒနာဘုရားသာဝတ္တံကအနာကုလသာတမန္တာဟုတ်ရလားဒါကြောင့်ဒီတော့ဘုရားတို့ဒီနေ့ဒီလိုပြောလာတယ်လေတဏှာကြီးရဲ့မိနစ်၂၀ရှိပါပြီဟုတ်လားတတိယနေ့၄ပါးနဲ့နောက်ပြီးဆက်ဆက်